Nó họ tình trên này có nó tin đi à nó bảo lâu đi à mà tí thế vừa chênh lệch khá là yani thì bạn nên lấy tí tí cho cô tí lên nên nên biểu bạn nó thế này à cho lưu ý lại tí đi ra mà nó tại vì mẹ bảo lúc mà này à nó cho này à đi à nó cái yêu sao mà nó nên lấy papa lấy phát ra nó tí tí này nên lấy to là cái yêu sao cái mà tôi không sử dụng nên nó cái ba bọn nó cái ba đôi cái ba ta à luôn ท่านายาดูดีอารมณ์เลยจะมาชนะดูเซย์ชนะกูชนะนักพิจารณ์ดีรอเล่ากันนี่แหละเซนดีพี่รอเล่ากันนี่แหละเซนดีพี่รอจะมาว่าจะเรื่องอะไรนะสุดท้ายเนาะแล้วท่านายาดูดีเลยเซนดีว่าจะรู้สุดท้ายเนาะพี่รอนี่มาเราคือทีนี้มันเนี่ยทีนี้มันเนี่ยแต่เดินแต่ละปอนด์เนาะที่อะไรมันนี่อะไรมาปอนด์เนาะทีงั้นเลยเราเดินทางมาเล่นเล่นเราเด็กเนาะถ้าเล่นเราด่าเราตัวเราเลยชาวเด็กต้องมาเช็ดว่าชาวใหม่กว่ามาเลยเนาะ6ดัตมา10นาทีจิ๋วเลยเนาะเนี่ยคนดัตมา2เดเนาะไทม์มาละเงินเนเน่หลุดเลยปิซวยเนเน่ก็ยูไซบาเนาะไอ้กะนี่พี่รอจะตันมาเลยมูลิวะตาจุญญาทาเลยเนาะอกုံเนาะซะซะยาก็ยูไซบาปิซวยอ้าลงไปเกญญาบาได้รู้สุดดาวไปบาเลยเนาะเนาะไอ้อะเลยญามาสุดดาวไปเลยพี่รอมาละเงินเล่าดาเลยเนาะอะรอขาจาปิซวยอ้าลงไปยูไซบาอ้าลงไปเกญญาบาได้รู้สุดดาวไปเลยเนาะอะล่ะปิรอขาจาเราญามาเปียวปะจินเนาะจารอไทม์แน่งแกมาเลยဒီ11တတိထာနာကနေပြန်ငါထောက်လိုက်ရတာ။ငါတတိလေးတွေကိုပေါ့ပြည်သူတွေကိုနည်းနည်းပါးပါးပြုတ်ပြဘာလို့လဲသိလား။ကိုကသူများနိုင်ငံပဲရောက်ရောက်ကိုယ်နိုင်ငံမှာပဲရောက်ရောက်အခုငေါ့နိုင်ငံနိုင်ငံပေါ့ကွာဒီလိုမျိုးပြိပခါရဖြစ်နေကြတာသိတယ်မလား။ပြိပခါဖြစ်နေရောလူတွေကစိတ်တွေကလေတချို့လူတွေကပုံမှန်မဟုတ်ဘူးသိလား။ကိုကိုကိုတတိအမြဲတမ်းထားရမှာပေါ့နော်။အဲ့တော့ကျွန်တော်ထိုင်းနိုင်ငံမှာလည်းရင်တိတ်မောက်မှုတွေရှိတယ်သိတယ်မလား။လူကုန်ကူးတာတွေဟိုအရင်ရက်တွေတော့ဆိုလေအဲ့ဒါတွေကအခုလူကုန်ကူးတာတွေကလည်းနည်းနည်းရက်သွားတယ်ကျတော့ဒီအခုဘာဖြစ်လဲဆိုတော့အခုကကျတော့အဲ့လိုပဲတရားမဝင်တော်တာတွေဖန်ခဲတာတွေသူတို့တောက်လျှောက်လုပ်တာလေသူတို့ကလည်းသူတို့နိုင်ငံထဲမှာလည်းသူတို့လည်းခြံစည်းကိုတွေမှာတောက်လျှောက်လုပ်နေတာတောက်လျှောက်လုပ်တာမလို့ပြည်မတို့မြန်မာပြည်သူတွေပဲတခြားလူတွေတွေတွားရင်ပေါ့ကွာအဲ့အမိမှာပဲနော်မလို့တော့တော့မိမှာပဲမြန်မာပြည်သူတွေကတိလားမဆက်ကုန်တာအပူပဲမိမှာပဲနော်အဲ့တော့ကျွန်တော်တို့မြန်မာပြည်သူကတရားဝင်လမ်းတော့လို့ပြောတရားဝင်လမ်းတော့တာမှမတရားစစ်တယ်နဲ့တွေ့လားဟိုအမလေးတယောက်ညီမအကောင့်နေမှာတော့တင်ထားရလေစစ်တယ်ဆိုတာဒီလိုမျိုးပေါ့အလုံးလုံးသွားမဲ့သူဆိုအလုံးလုံးသွားမဲ့သူဆိုရင်လုံးလုံးသွားမဲ့သူလားအလဲသွားတဲ့သူလားပေါ့နော်အလဲဆိုရင်လည်းသူကဒီလက်မှတ်တစ်ခုတည်းစစ်တယ်လေသိတယ်မလားအဲ့လိုမျိုးတွေစစ်တယ်ပေါ့ကွာညီမတော့ထားပါတော့အများကြီးနားမလဲဘူးအဲ့ thing ထားရတော့ပေါ့နော်ဘာဖြစ်လို့ဆိုတော့အရင်တော့ကသူအလုံးသမားထက်ခွာလဲရှိတယ်ပြီးတော့လည်းအဲ့မှာညီမတို့အခုဆိုဒီရက်ပိုင်းဆိုရှုံလာတယ်အများကြီးရှိတယ်အဲ့ဒါဘာလဲဆိုအလုံးသမားတွေကိုပေါ့နော်အလုံးသမားတွေကိုအလုံးရောင်းကနေပြောလေဟိုနေရာကျော်လာမှသူဖြုတ်လိုက်တာရှိရပြီးတော့ခါကျတော့ရိုသေးပြန်ပေးတာတွေလည်းရှိတယ်အမျိုးကြီးကနေလုတ်ပေးလိုက်လို့အဲ့ဒါတွေလည်းညီမတရင်နေအစုံဖက်ရတယ်ပြောချင်တာကလောက်ကမကိစ္စတွေရှုပ်ရှက်ခတ်နေတာကိုပြောနောက်တစ်ခါဟိုတစ်ဖွဲ့လေးကြားသေးတယ်မလားအယောက်30လေးအဲ့ဒါကညီမတို့ဒီဘာလဲစမက်ကတ်ဆိုလားဘာဆိုလားသူလုတ်ပေးမယ်ဆိုပြီးလိန်သွားလေဘက်လေး3သိန်းကျော်အဲ့ဒါကလည်းသူတို့ထိုင်းနိုင်ငံမှာတရင်ထုတ်ထားတယ်တရင်ထုတ်ထားကျတော့အခုသူတို့လိန်သွားတဲ့သူကိုသူတို့တရင်စာကြီးထဲမှာပြောင်းညာပေးထားတယ်မှာပေါ့လိန်သွားတဲ့သူကိုဖမ်းမှာဖမ်းမှာပေါ့ကွာကျောင်းဆင်းတော့တိရမလားတရင်ထဲမှာပါသွားတယ်တရင်ထဲပါသွားပြီဆိုတော့ငွေလိမ်နဲ့သူကဖမ်းခံရမှာပဲပြောချင်တော့တိလားဒါကြောင့်မလို့ညီမတို့ပြည်သူတွေအားလုံးကပေါ့ကွာငါဖြစ်စေချင်တာပေါ့နော်ညီမတို့သူများနိုင်ငံမှာသွားလို့လို့ကိုယ်နိုင်ငံမှာပဲလုပ်လို့အလုပ်တမောပဲဖြစ်ဖြစ်ဟာဘသူပဲဖြစ်ဖြစ်ကွာကိုဝန်ထမ်းတယောက်ကိုခေါ်လိုက်ပြီဆိုရင်အဲ့ဒီဝန်ထမ်းစိတ်ချယုံကြည်ရတဲ့သူပဲဖြစ်ချင်တာလေဟုတ်တယ်မလားစိတ်ချတဲ့ယုံကြည်ရတဲ့သူပဲဖြစ်ချင်တာဒါကလုပ်ရှင်နေရဲ့ပေါ့ကွာအော်စိတ်ချရတယ်အလုတ်တမကပတ်စံမခိုးဘူးဟောပတ်စံမခိုးဘူးနောက်ဆုံးပဲကွာအလုတ်ကမလုတ်တတ်တာပင်ပေးလို့ရတယ်ဟုတ်တယ်မလားအလုတ်မလုတ်တတ်တာပင်ပေးလို့ရတယ်လုံလန်းအထာရုံပင်ပေးလို့ရတယ်နောက်ဆုံးပဲဘာသာစကားနည်းနည်းလေးခက်ခဲတာဆိုရင်တော့မင်းနဲ့ပင်ပေးလို့ရဒီကိုကပေါ့ကွာဒီလူလိုင်းကညီမမပြောလို့နော်ဒါပေမဲ့ညီမပြုတ်ဖြစ်စေချင်တာညီမတို့တိုင်းပြည်ထဲမှာလေပြဿနာပေါင်းစုံနေဖြစ်နေလူတွေကလည်းတယောက်တစ်မျိုးတွေတချို့ကလည်းအဲ့လိုခိုးတာပြုတ်ရတယ်ရှိတော့ခါကြသူများနိုင်ငံမှာပို့ဆိုပို့ဆိုတိရမလားပို့ဆိုတယ်အဲ့တော့ကျွန်တော်ကိုယ့်ရဲ့ပေါ့နော်ညီမတို့လူရဲ့ခန္ဓာကိုယ်ပါညာအငြင်းတမ်းပြောတန်ဖို့ရှိဆုံးပါဘာလဲရွှေရင်ငွေရင်မဟုတ်ဘူးပညာလည်းမဟုတ်ဘူးအချက်စားလိုက်တော့ကိုချင်းတရားသူများပတ်စံမခိုးနဲ့မလိမ့်နဲ့သူများပတ်စံမခိုးအောင်မလိမ့်ရအောင်မညာရအောင်အဲပတ်စံကိုကအခက်ခက်ပြင်အကုန်ကြီးတောင်းလို့ရတယ်တိရမလားအဲ့အောင်ပြောတာနော်ညီမလည်းအဲ့အားပဲနော်
အဲ့လိုပဲလေနော်နိုင်ငံကိုအုပ်ချုပ်တဲ့သူတွေဆိုလဲဘာသူတို့တွေဘာတန်ဖိုးရှိတော်လဲဆိုလဲသူတို့လဲကိုချစ်တရားကောင်းတာပဲနော်ဗန်မလိုက်တဲ့သူကိုချစ်တရားစီပါလားနိုင်ငံအခြေခံလူတွေဆိုလဲလိုက်ကြည့်လေအခွေလိုက်စာတွေဘာညာဆိုဖန်ခံရတာများလေပြီးတော့လဲအဲ့လိုမျိုးပေါ့နော်ဟိုဝေးအလွဲသုံးစားလောက်ပါဘာလို့ဆိုလဲတိတ်သွားလို့ဆိုရင်နာမည်ပြတ်သွားလို့ဆိုရင်ဖန်ခံရတယ်လို့ဒါလည်းသူတို့လူကြီးတွေကလူကြီးတွေထဲမှာကြီးလိုက်မယ်ဆိုရင်ဒီရဲ့ပြောမယ်ဆိုရင်အကျင့်စာရိုက်တာတားတဲ့စကားပြောရင်ထို့အနေတိုင်းမှာညီမတို့မြန်မာပြည်သူတွေပဲဖြစ်ဖြစ်တခြားပြည်သူတွေပဲဖြစ်ဖြစ်ပေါ့ကွာပြောပြချင်တာညီမဆေးဟိုပေါ့နော်ဆေးရလောက်တာမဟုတ်ဘူးပြောပြရအောင်နော်အဲ့ဆိုတော့ကိုကတန်ဖိုးအရှိဆုံးရပါလေဆိုရင်အဲ့လိုမျိုးပေါ့နော်ပညာကလည်းတန်ဖိုးရှိပါတယ်မရှိဘူးဒါပေမဲ့ပြောပြချင်တာပညာမတက်တဲ့သူတွေအတွက်ကကျင့်စာရိုက်တာကောင်းနေကိုသူကတော်တော်လေးတန်ဖိုးရှိတယ်နော်ညီမခင်ဗျာလည်းအများကြီးပြောနေပေါ့ကွာအကျင့်စာရိုက်တာဆိုတာညီမတို့ကလူရဲ့ခန္ဓာကိုယ်မှာပေါ့ကွာဟိုလူဆိုတော့အများတန်းအကောင်းအကျင့်မရှိဘူးဟုတ်တယ်မဘယ်သူမှဆိုကောင်းတာဆိုတာလည်းဒုံတို့ရဲ့နေဒါပေမဲ့ပြောချင်တာတချို့ကနည်းနည်းလေးပဲဆိုတာဟိုလိုမျိုးပြဿနာအတွင်းအကျင့်စာရိုက်တာဘာရင်ဆိုင်ရဘာမှပြဿနာမရှိဘူးလေပြီးတော့မလားနည်းနည်းပပဆိုးတာပြူတာလေးတော့နည်းနည်းရှိတယ်အဲ့ဒါပြဿနာမရှိဘူးပြဿနာရှိတာကိုကဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲပညာတက်တဲ့ကိုကဟာများပေါ့လိမ်မယ်ခိုးမယ်ကောက်ချစ်မယ်ရုံမှာမယ်အဲ့ဒါဆိုရင်တော့ချာလို့ကိုမရတော့ဘာမှတန်ဖို့မရှိဘူးเนาะအဲ့ဆက်ဘလောက်ချမ်းသာချမ်းသာတန်ဖို့မရှိဘူးအဲ့ဒါကြောင့်ပြောတာအဲ့ဒါညီမပြုတ်ညီမဒီပြီးဖတ်လိုက်ရလေလေဗန်တင်လာတော့မှာเนาะအဲ့တော့ဒါဘာလဲဆိုညီမတို့ထိုင်းနိုင်ငံမှာစိုက်ကယ်လုပ်တာเนาะစိုက်ကယ်ကိုသူကဟိုဘကွာထိုင်းလူမျိုးတယောက်ကတော့ delivery ပို့တာလေ delivery ပို့တော့ခါကျတော့သူကနေပြောအိမ်မှာစိုက်ကယ်လေးကိုပြက်လို့ဆိုလို့ထားခဲ့တာထားခဲ့တဲ့အခါမှာအိမ်မှာပို့အဲ့ဘက်ကလုံသားတစ်ယောက်ပို့သွားเนาะညီမလုံသားညီမလုံသားတစ်ယောက်လေညီမလုံသားတစ်ယောက်ကသူကအိုက်စိုက်ကယ်ကိုယူသွားအောင်ပေါ့เนาะယူသွားတော့ခါကျတော့အဲ့ဒါနဲ့အိုက်၄၀ရာဒီကိုအိုက်ပက်ပက်လေတွေကိုလိုက်ပြီးရှာလိုက်တော့ခါကျတော့နေသွားတယ်နေသွားအောင်ကျသူတို့ထိုင်းနိုင်ငံလူတွေအားတဲ့เนาะထိုင်းနိုင်ငံလူတွေအားတဲ့သူတို့မကြိုက်ဆုံးအရာဘာလဲဆိုတော့တဲ့သူကအဲ့လိုခိုးတာဝတ်တောင်မကြိုက်ဘူးเนาะဒါကတော့ထိုင်းနိုင်ငံမှာမဟုတ်ဘူးညီမတို့မြန်မာနိုင်ငံလည်းခိုးတာဝတ်တောင်မကြိုက်ဘူးတခြားနိုင်ငံတွေလည်းထိုးနေတိုင်းပဲခိုးတာဝတ်တောင်မကြိုက်ဘူးဟုတ်တယ်မလားအဲ့တိုင်းပဲအဲ့ခိုးတာဝတ်တောင်လိမ်နာကောက်ချက်တာကြီးကဘယ်လောက်ထိဆိုးသွားတော့လဲဆိုညီမတို့ဒီအောက်ခြေကနေပြီးတော့အထက်ကနေတစ်ဖြည်းဖြည်းတစ်ဖြည်းနဲ့နိုင်ငံအထိနိုင်ငံပိုင်းအထိเนาะအဲ့ဒါကြောင့်မလို့အဲ့ကြောင့်မလို့ပေါ့เนาะမိဘတွေကအများကြီးဆုံးပါတယ်လေညီမတို့ဖေဖေးတို့မမေတို့ကလေအဲ့ရောင်းရလဲဆုံးပါတယ်ဆုံးပါတယ်အဲ့လိုမျိုးပေါ့နော်သူများပစ္စည်းကိုငငယ်ရောင်းကကြက်ကကလေးတွေဆိုတော့မသိတော့တချို့ယူရရင်ရှိရလေအဲ့လိုဆိုမိဘအသိသွားပြီးဆိုဆုံးပါပေးတယ်ဟာဒါဘာလို့ယူရလဲသူများပစ္စည်းမယူအောင်နော်အဲ့လိုသူများပစ္စည်းယူလဲဆိုတော့မကောင်းဘူးပူလောင်နေဟလာမရှိဘူးဆိုတော့အမေကိုပြောပါညာအဲ့လိုမျိုးလေလိုချင်တတ်မဲ့ဆက်စိတ်တွေမရှိရဘူးသူများရင်တော့ရင်လည်းပစ္စည်းတွေမယူအောင်မခိုးအောင်မနေအောင်ပစ္စည်းတွေ့ရင်ပြန်ပေးရအဲ့လိုမျိုးအမေတော့အဲ့လိုတင်ပေးရဒါကညီမတို့မြန်မာနိုင်ငံလည်းအများဆုံးလိမ်မာတဲ့သူတွေရှိပါတယ်ပြောပြတယ်နဲ့နောက်တက်လာတဲ့မောင်လေးညီမလေးတွေညီမပြန်ပြီးတော့လေပြန်ပြီးတော့ပြောပြတာသူများနိုင်ငံမှာဒီလိုဒီလိုတွေဖြစ်တယ်နော်ကိုယ်နိုင်ငံမှာလည်းဖြစ်တာပဲပြီးတော့ခါကျကိုယ်နိုင်ငံမှာဟိုအရင်ရက်ကဖြစ်သွားတာကြာညီမပန်းလေးချစ်လို့နော်ဆက်ဆရာလေးအဲကိုယ်နိုင်ငံမှာအရင်ရက်ဖြစ်တာမဖြစ်တာလို့ဆိုတော့ဟိုကြာပြီပေါ့ကွာအဲ့ဒါကညီမတို့အလုပ်ရုံကတတိလေးတစ်ခုတက်လာတာအဲ့ဒါကသူများကညီမကိတ်တာမဟုတ်ပြောပြနော်ဒါပေမဲ့ညီမတို့မြန်မာနိုင်ငံမှာလည်းအဲ့လိုမျိုးတွေရှိရပဲလို့အားလုံးကဒုက္ခတွေရောက်နေကြတော့လေဒါပေမဲ့ဘလောက်ဒုက္ခရောက်ရောက်ညီမတို့မလုံတဲ့ဘူးဆိုရင်အကြောင်းပြောပြညီမပြောပြီးပဲဘလောက်ဒုက္ခရောက်ရောက်ကိုမရှိရင်တောက်စားလိုက်ဥပမာအခက်ခဲတဲ့အကူအညီတောင်းလိုက်အဲ့ဒါညီမတို့လူတိုင်းအကူအညီနိုင်တယ်ဟုတ်တယ်မလားညီမအားပေးရပေါ့ကွာမောင်လေးညီမလေးတွေအကူအညီတွေအားလုံးပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲ့ဟာညီမတို့ဘဝမှာအရန်လိုအပ်တယ်ပေါ့နော်လိုအပ်တယ်တကယ်လိုအပ်တယ်ညီမတို့သူများပုံမှာပတ်စံပေါ့ကွာချေးပြီးတော့မပေးနိုင်လိုက်တာတခုတွေရှိခဲ့ရင်တောင်းကဥပမာအဲ့ဟာတောင်းကကောင်းဆုံးပေါ့နော်ကိုချိထားတဲ့သူအကောင်းဆုံးပြောပြပြပြောအကောင်းဆုံးပေါ့နော်ဥပမာတစ်ခုပြောပြကိုကမလိမ်နဲ့ထွက်မပြေးနဲ့ကိုကအကျိုးအကြောင်းကိုပြောပြလိုက်အဲ့ဒါဆိုတစ်ဖက်လူကလည်းစိတ်ချမ်းသာတယ်ဥပမာတစ်ခုပြောပြအောင်နော်ပြဿနာတစ်ခုကြောင့်အဲ့လိုမျိုးကောင်းကောင်းမွန်မွန်ပြောပြတစ်ဖက်လူကလည်းစိတ်ချမ်းသာတယ်အလွယ်သုံးစားလုပ်လိုက်တာတို့ငွေကြေးလိမ်နဲ့သွားတာတွေဆိုညီမတို့မြန်မာနိုင်ငံမှာနေခဲ့တော့လည်းရှိတာပဲအဲ့လိုမျိုးပေါ့နော်အဆက်တွေအကုန်လုံးသိန်းတစ်ထောင်လောက်ရှိတယ်လိမ်သွားတာလိန်သွားတာတိန့်တထောင်တော့နော်တိန့်တထောင်ကျော်လောက်ရှိတယ်ပြောမယ်ဆိုရင်တထောင်မကောက်လိန်သွားလိန်သွားနေမယ်လေ तू ကလိန်သွားတာပေါ့နော်ဒါသူများကြောင့်ပြောတာမဟုတ်ဥပမာတစ်ခုပြောပြနော်ကိုရီလဲဝေးကြီးပြဿနာအိမ်လိုချေးရငါးလားရှိလားဆိုလူတိုင်းလူတိုင်းအကျွေးမကင်းတဲ့သူကြီးပဲဟုတ်တယ်မလားငါပြောပြချင်တာဒါပေမဲ့ရိုးသားဖို့ကိုယ့်ဘက်ကလေအောင်တောင်းတောင်းမပြောပြဘူးအဲ့ဒါကိုပြောတာနော်ငါပြောပြချင်တာအဲ့လိုမျိုး तू ကအဲ့လိုမျိုးလိန်သွားတာရှိတယ်လိန်သွားတာရှိနေတယ် तू ဘယ်သူမှအဲ့လိုမျိုးလိုက်ဖမ်းနိုင်ပါလဲကောင်းကောင်းမရှိဘူးပြီးတော့လဲ तू ကဘယ်တွေထွက်ပြေးတော့မှမသိဟာဗါပတ်စံဆုံးသွားဆုံးသွားတဲ့ခါမှာကိုကနှစ်နှစ်ခုမြန်မာပြည်ပြန်မလာဘူးလားပြန်လာမှာလေဟုတ်တယ်မလားပြန်လာတဲ့ခါကျတော့ဒီပြဿနာရင်းဆိုင်ရမှာပဲဟုတ်တယ်ညီမတို့ကြည့်ကြ
အဲ့ဒါကြောင့်မလို့ဟိုကအကောင်းဆုံးကိုကိုယ့်ဘာကိုပေါ့နော်အစိုးရကြီးကကောင်းကောင်းမွန်မွန်အကောင်းဆုံးဝန်ခံပြီးအကောင်းဆုံးကိုပြောပြရင်ဘယ်သူပဲဖြစ်ရလက်ခံနေလေဟုတ်တယ်မလားအဲ့ဒါကိုပြောပြတော့နော်အဲ့ဒါကိုပြောပြအဲ့တော့ခါကျတချို့လူတွေကမှန်မှန်ကန်ကန်လုပ်တဲ့သူကြတော့လူတွေကတိတ်ပြီးတော့တတ်ဘူးမထားဘူးတိလားတတ်ဘူးမထားဘူးမှန်မှန်ကန်ကန်ပြောပြတဲ့သူမှန်မှန်ကန်ကန်မှန်မှန်ကန်ကန်ပေါ့နော်ဟာငါနေ့ကိုဥပမာတစ်ခုပြောငါနေ့ကိုဟာပတ်စံငါပေးတော့ပေးမယ်ဟာငါပေးတော့ပေးပါမယ်အဲ့အဲ့ချိန်လောက်ဒီဟာကိုစောင့်ပေးတော့ဗာနဲ့မှန်မှန်ကန်ကန်ပြောတဲ့သူတွေဆိုရင်ကျွန်တော်တိတ်ပြီးတော့တတ်ဘူးမထားဘူးတချို့ကြလည်းလိန်သွားတဲ့သူတွေနဲ့မှလည်းကြိုက်တာဘာလို့လဲဆိုတော့မှန်မှန်ကန်ကန်ပြောတဲ့သူကြတော့ဟိုတိတ်ပြီးတော့လေးပြန်မှာကိုယ်မလိမ့်တတ်တယ်အဲ့အောင်ပြောတာနော်ဘာပဲဖြစ်ဖြစ်ပေါ့နော်သူများပတ်စံတော့မလုံးတင့်ဘူးကိုဟလာပေးရချီတာပဲဖြစ်ဖြစ်ကိုကပဲအကျွေးယူတာပဲဖြစ်ဖြစ်ဥပမာတစ်ခုကောင်းကောင်းမွန်မွန်ပြောရင်တစ်ဖက်လူကလက်ခံတယ်ညီမဆိုအရင်တော့ညီမတထေးတယောက်ရှိရင်ညီမနိုင်ငံတော့ညီမတထေးဆိုညီမအဲ့လိုပဲညီမလုပ်ငန်းတွေပိုင်းလုပ်တော့တာပတ်စံတွေပိုင်းယူရရှိရင်လေအဲ့ညီမတထေးဆိုညီမဘယ်လိုပြောရမလဲညီမဟိုညီမအိမ်မှာတော့ပြောပြว่าตะเทศบลูပြောတော့ဆိုပစာပေါ့เนาะအလောက်ကလုံနေဒီလိုပစာတိတ်ပြီးပေါ့เนาะပေးနိုင်ပေးဘူးအဲ့ဒါဘယ်လိုလုံးအောင်မလဲဘာညာဆိုသူ့ကိုပြောပြသူကလေသူကိုယ်တိုင်ကလည်းသိတယ်ကောင်းကောင်းမွန်မွန်ပြောပြအဲ့ပြီးတော့ခါကျတော့ဘာလို့ဆိုနောက်ပိုင်းဆိုအတိုးတွေတောင်ဖြတ်ပြစ်တာเนาะဘာနေ့ကအတိုးမယူတော့မိငါ့ကိုလက်ရှိရှိတဲ့ဟာပဲပေးတော့ငါအတိုးမယူအဲ့ဒါလည်းနေအခုလုံလောက်တာအဆင်ပြေရဆိုအဆင်ပြေတဲ့ခါမှာနည်းနည်းပေးသွားတော့သူကလည်းသဘောကောင်းမှာပေါ့เนาะကိုကလည်းအကောင်းဆုံးပြောပြလေเนาะအဲ့တော့ကျွန်တော်တစ်ဖက်လူတော်စေနဲ့တယ်လို့နော်အဆောင်ကသူကအတိုးနဲ့ချီးတာသိလားအတိုးဆိုတာတသိန်းကိုအမျိုးမျိုးရှိရကွာတသိန်းကိုတချို့ကတပေါင်းအတိုးကောက်တယ်နော်တသိန်းကို2000အတိုးကောက်တယ်ပြီးတော့တချို့ကကျတော့ပစ္စည်းတွေဘာတွေပါလဲဆိုရင်တသိန်းမှာ9000ပဲဟိုလုံးကဟိုလုံးကနော်ဒါမှပြပြဒါပေမဲ့နောက်ပိုင်းကျတော့ကိုကပေါ့နော်သူများပုံမှာရိုးသွားဆိုတာပွင့်လဲဆိုတာအကောင်းဆုံးပြောတဲ့အတွက်သူများကနောက်ပိုင်းကိုယ်တော်ကိုယ်နေတယ်လို့အဲ့ဒါကိုပြောတာသူကနောက်ပိုင်းကျတော့အတိုးတွေတောင်မယူဘူးเนาะပြောပြချင်တာအဲ့လိုပဲအစင်သေးသလောက်နည်းနည်းပေးအဲ့လိုမျိုးပေါ့เนาะပြောပြချင်တာဥပမာတစ်ခုကိုပြောပြတာပါညီမတို့ကအဲ့အားကြောင့်ညီမတို့ကကြတော့အဲ့လိုမျိုးပေါ့เนาะဟိုနောက်တက်လာတဲ့မောင်နှမလေးဆိုလည်းကိုကအဲ့လိုမျိုးဖြစ်စေချင်တာအဲ့အားကြောင့်သူများနိုင်ငံမှာအဲ့လိုတစ်ခုခုနဲ့ထောင်ကြတာကိုကပစ္စည်းတက်တက်လေးခိုးခိုးအများကြီးခိုးခိုးဟုတ်တယ်မလားကိုခိုးလိုက်တာတော့တန်ဖို့မရှိဒီတိုင်းနဲ့သူကအဲ့လိုတစ်ခိုးဆိုတဲ့ဟာကြီးကညမင်တအားပြက်တာသိလားသူတို့ကပေါ့ကွာထင်တအားသေးရသိဟာမင်းတို့နေမှာတွေကအဲ့လိုလားပြောမယ်ဆိုတော့တူတယောက်နည်းနည်းလေးပဲဖြစ်တာပေါ့ကွာအများကြီးဖြစ်တာမဟုတ်ဘူးတည်တယ်မှာအဲ့ဒါနဲ့အဲ့လိုသူများပြောခါတော့မကောင်းဘူးကိုယ့်ကိုထိမ့်သိမ့်တာမကောင်းတယ်ဒါနဲ့ခတ်တာကလည်းကိုကညီမတို့ညီမနိုင်ငံမှာဟာလူတောင်းပေါင်းများပါဘူးเนาะဒါကတော့လူတိုင်းရဲ့စိတ်ကတော့မပြောတတ်ဘူးလေเนาะဒါနဲ့အဲ့ဒီခရာတွေကိုပြုတ်ပြင်သွားရင်ရတယ်ဝေးလာကြရကိုယ့်တောင်းတမီးကိုတင်ပေးရမယ်သူများပစ္စည်းမယူအောင်မခိုးအောင်ပစ္စည်းကောင်းရင်ပြန်ပေးရမယ်မလိမ့်ရအောင်ညီများရအောင်เนาะအဲ့ဒါတွေကိုညီမတို့မိဘတွေမိဘတွေကကိုမွေးလာကိုတောင်းတမီးတွေကိုတင်ပေးတော်မယ်ဆိုရင်နောင်လာတဲ့အချိန်ဒီနော်ဒီလိုမျိုးစိတ်တွေကမွေးသွားတာပြောရတဲ့အတွက်လူအကောင်းဆုံးတော့မဟုတ်ဘူးပေါ့ကွာတူတူတက်လေအဲ့လိုမျိုးထဖောက်တာတွေကဟိုတယောက်မကောင်းတာလည်းအကုန်ပြောခံရတယ်သိတယ်မလားနော်အဲ့လိုတွေရှိတယ်ပြီးတော့ခါကျတော့မြန်မာနိုင်ငံထဲမှာဟိုရက်ကလေတက်လာတာကောင်းပါလေမလေးဖုံးရလဲရေးဆိုအောင်မရှိအောင်နော်တက်လာတာကောင်းပါလေပေါ့ကွာအဲ့ကောင်းပါလေကဘယ်လိုလဲဆိုတော့ तू ကကိုယ်လည်းဖုံးဖွဲ့ပြောပြအောင်ကိုယ့်ရဲ့ညီမလေးလွယ်ပဲ तू ကအဲ့တခြားလုံမှာလုပ်ပြီးတော့ तू ကအဲ့အလုပ်ရုံတွေကပေါ့ကောင်းပါလေတွေတကယ်ချင်းချင်းနေဖုံးနေတော့ယူထားတာနောက်ပတ်စံလေးတွေယူထားတာယူထားဒါပေမဲ့ तू ကိုအဲ့လုပ်ရုံကကောင်းပါလေတွေအကူညီတယ်ညီမလေးဟို तू စားရမရှိလို့ဘာမရှိလို့လဲအကူညီတယ်နောက်ပိုင်းကျတော့လည်းအဲ့အလုပ်ရုံကထွက်ပြီးတော့လည်းနောက်တရုံကလုပ်တော့လည်းအဲ့လိုပဲ तू ထက်ခိုးထက်ခိုးတော့ခါကျတော့ तू ကို Facebook မှာတင်တာလေနောက် Facebook မှာတင်တာကောင်းပါလေတင်တာတင်တော့ခါကျတော့အဲ့လိုတင်တော့ကျတော့လည်းဟိုခိုးတဲ့ကောင်းပါလေမှာစိတ်မကောင်းစရာညနာပြန်ညနေငယ်လေးအဲ့ကိုယ်ရေကြတော့တနာတယ်ဒါပေမဲ့တခါတည်းကတချို့ရတယ်တနာဖို့မကောင်းဘာလို့လဲဆိုတော့တနာဖို့မကောင်းဘူးဆိုတော့ဒီလိုမျိုးတော့ရက်ဆက်တာမဟုတ်ဘူးသူတို့ရဲ့စိတ်ကိုအဲ့လိုပြုပြင်ပေးမှရတယ်နော်တခါတည်းလေးကြတယ်သိတယ်မလားရက်ဆက်တာမဟုတ်ဘူးလေနော်ဥပမာတစ်ခုကကိုယ့်ရဲ့သားသမီးတစ်ယောက်ကပတ်စံခိုးလိုက်တယ်နော်ဥပမာကိုယ့်သားသမီးတစ်ယောက်ကပတ်စံခိုးလိုက်တယ်ခိုးလိုက်တော့ကိုကရိုက်လိုက်တယ်ကွာကိုကသူကငိုတယ်ကွာခြောက်ပြီးဖတ်ပြီးငိုပြီးတနာလို့ပြောကိုကတနာတယ်ဆိုမရိုက်ခင်နေသူပဲဆိုသူပဲအဲ့လိုမျိုးခိုးတဲ့အလုပ်တွေသူပဲလုပ်နေပါလေဟုတ်တယ်မလားအဲ့လိုကိုကရိုက်တဲ့ရိုက်ရမယ်ဆုံးမသိရင်ဆုံးပါမယ်အဲ့ဒါကိုပြောတာနော်အဲ့လိုじゃအကောင်မလေးကလူမှုကိုရင်မှာပါလာတယ်ကောင်မလေးကငယ်သေးတယ်သိလားငယ်သေးတယ်သူကအဲ့လိုမျိုးပတ်စံနေလေခိုးပြီးတော့သူကဟိုဖုံးနေလဲယူသွားတာယူသွားပြီးသူကအဲ့လိုမျိုးအိမ်နာထဲမှာဖွက်ထားတာပြောမယ်ဆိုရင်သိလားအဲ့ဒါကဘာဖြစ်သွားလဲဆိုဒီမှာပြောပြီးပဲညောမြန်မာနိုင်ငံတုံ့ဝင်းလုံးမှာအားလုံးကဒီစစ်အာဏာသိမ်းပြီးသွားပြီးတော့ဒုက္ခတွေကလူတိုင်းအားလုံးရောက်နေကြရောက်ပြီးတော့ဒီမှာရလဲမဆုံးမအောင်နောက်ခါလုံပြီးလုံရတယ်လုတ်ကုန်ကြတယ်လာမှာတချို့ကလည်းငိုမှမခိုးခဲ့ဘူးဒါပေမဲ့အဲ့လိုမျိုးတွေဖြစ်ကုန်ကြအ
တော့ကိုယ့်စိတ်ကိုဘာမှထိန်းသိနေဆိုတဲ့အကြောင်းပြောကိုယ့်စိတ်ကိုကိုယ်ပဲထိန်းရမှာကိုယ့်စိတ်ကိုကိုယ်မထိန်းရင်ကိုယ်ချော့လုံးမှာနော်အဲ့ဒါပြောဘယ်မှာပဲကြည့်ကြည့်ကွာကြည့်အလုံယုံမှာပဲဖြစ်ဖြစ်တထေးစီသွားလုံးလုံးဘယ်မှာပဲလုံးလုံးကိုကအချင်းစာရိုက်တာကောင်းတယ်ဆိုရင်အလုံထဲဆိုလဲပါရလေကြည့်ပါလားအချင်းစာရိုက်တာကောင်းမှုအကြောင်းရက်ကွက်တင်ပါလေလက်မှတ်ထိုးရအချင်းစာရိုက်တာကောင်းမှုအကြောင်းဒီရက်ကွက်ကနေပြီးတော့လေပါတော့သူဒီတကယ်အချင်းစာရိုက်တာကောင်းပါတယ်ဆိုပြီးတော့ဟိုရက်ကွက်ထောက်ခံစာလေပြောပြချင်တာနော်အဲ့လိုရက်ကွက်ထောက်ခံစာအချင်းစာရိုက်တာကောင်းမှုပါတယ်ဆိုပြီးတော့လေညီမပြောပြချင်တာအဲ့တော့ကျွန်တော်တို့ကဘယ်လောက်ပဲစေရစေရဘယ်လောက်ပဲပတ်စံရှိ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 နော်ကိုကအချင်းစာရိုက်တာကောင်းသွားမှာလူကြီးဖြစ်တဲ့အချိန်ထိကြည့်ပါလားလူကြီးဖြစ်ရင်လည်းအဲ့လူကြီးကလက်စားကြည့်ပါလားလက်စားရဲဆိုမရဘူးလေဟုတ်တယ်မလားအဲ့လိုပဲဟလာပြည်သူတွေကတိုင်တာပဲလေလက်စားပြီးဆိုပြည်သူတွေကတိုင်မယ်ဟလာခိုးတော့ဘယ်တိုင်ချက်အခုလည်းကျွန်တော်တို့ဒီဒီမှာနိုင်ငံပဲဖြစ်ဖြစ်တခြားနိုင်ငံမှာဖြစ်ဖြစ်အဂိလိုက်ချောင်းလို့ဆိုရင်လည်းဖမ်းတာပဲလေဟုတ်တယ်မလားတကယ်လို့လက်ပုလက်ချက်မပြနိုင်တာမဖမ်းနိုင်တာလေဟုတ်တယ်မလားအဲ့ဒါကိုပြောတော့နော်အဲ့ဒါပြီးတော့အဲ့ဒါပြီးတော့ခါကျတော့အခုကိစားဆေးတွေအားဒီမှာနိုင်ငံမှာအရန်နဲ့ဈေးတက်နေလို့တချို့လူတွေဆိုအဆင်မပြေလို့မဝယ်နိုင်ဘူးလို့တိလာနော်အဲ့ဒါညီမနားထောင်လိုက်တော့ပြီးတော့ခါကျတော့ပြီးတော့ခါကျတော့ပေါ့ကွာဟွာတဲ့နော်မင်းမြို့မှာတနာပါတယ်မင်းမြို့ချက်ချံမှာပေါ့နော်မနေ့ဒီနေ့က20ရက်နေ့ဆိုတော့ဟိုပေါ့နော်19ရက်နေ့ကဖြစ်တာညီမပေါ့နော်19ရက်နေ့18ရက်နေ့ကဖြစ်ဖို့များတယ်တိလာပြည်ဦးလွင်မြို့နယ်တဲ့စီကားကြီးကြေးရွာတဲ့မင်းမြို့မှာအဲ့မှာချက်ချံပေါ်မှာလေတချံလုံးလုံးတဲ့ဝင်နှန်းနေတို့ယူဆရတယ်တဲ့၅ရက်၅လောင်းရယူတက်မှုနော်၅လောင်းရယူတက်မှုကလေးလေး73နှစ်အရွယ်2ရက်အမျိုးသား2ဦးအမျိုးသား2ဦးအမျိုးသမီး2ဦးသေးရနော်တနာပါတယ်နေပင်ပြတ်ဆတ်တန်ရာတွေနဲ့သေသွားဒါပေမဲ့ဘယ်သူတက်တာလဲတော့မသိသေးဘူးအဲ့ဒီမှုကဆက်လက်ပြီးစုံလန်းနေတာနော်တနာပါတယ်ကလေးလေးမှာငယ်သေးရ73နှစ်အရွယ်လေးအဲ့တော့တချံပေါ်မှာနော်တချံပေါ်မှာသေသွားတာနော်အဲ့ဒါပြီးတော့ဟိုပါပေါ့နော်ရေစကြုံပါလေးညီမပြောပြရင်ဟိုဆက်ချင်ရနေရလားမသိဘူးရေစကြိုးပါလေတက်ရင်စခန်းနေတက်ရင်စခန်းတင်းနဲ့တက်ရင်စခန်းနေဝင်ပြီးတော့ဆေးချရတာနော်တရားထိုင်ရမလားမှားတရားထိုင်ကိုမလိုဘူးလေဟာနားလဲတရားထိုင်နေလေဆိုရင်ဒီလိုမျိုးတော့ထိုင်လေဥမာကိုကတအားစိတ်ဖိစီးမှုတွေများနေတယ်မို့လားစိတ်ဖိစီးမှုတွေများနေတအားစိတ်နစ်စရာတွေရှိတယ်ဆိုရင်ကိုကကိုပေါ့တိတ်ဆိတ်တဲ့နေရာလေးမှာဝင်လွေထက်လွေရှူပြီးတော့ကိုကတရားထိုင်အဲ့ဒါတကယ်ကောင်းတယ်ကိုရဲ့စိတ်တွေလေမောပန်းနေရာလေးတို့ဒီပူလောင်နေတဲ့အရာလေးကိုဘယ်ရောက်တော့မှမသိဘူးအတန်တော့တိတ်ဆိတ်နေတယ်မှာအတန်လေးစူညံနေတော့ဘာမှလုံးလို့မရအောင်အဲ့အောင်ပြောတာပြီးတော့ခါကျတော့ဟိုလိုမျိုးပါလူကကိုယ့်ကိုယ်ကိုလေသိရမလားဟုတ်သူတော်ကောင်းကြီးဖြစ်နေပုံမလို့သိရမလားဘယ်သူမှတရားရဂိုင်တော့ကောင်းနေဆိုတာမရှိဘူးဖျားတာမှာအပြစ်တွေလောက်ထားရှိသေးတယ်ဟုတ်တယ်မလားပြောပြတယ်ဖျားတာအပြစ်တွေလောက်ထားရှိလို့သူအပြစ်တွေဝတ်တွေဆက်ဆက်ထန်သွားတာရှိသေးတယ်ပုထုစိတ်လူသားတွေဆိုတော့ပိုးတော်မှမလွတ်ဘူးဟုတ်တယ်မလားဒါပေမဲ့ကိုကအဲ့လိုမျိုးမလွတ်တဲ့ဟာကိုသိတယ်ဒါပေမဲ့သိတာမဟုတ်လို့ကိုကထိမ့်သိမ့်နေတာတခုကဘာလဲဆိုတော့လူတိုင်းကဒေါသဖြစ်တာဒီပဲကိုတွေလည်းဒေါသဖြစ်တာပဲဟုတ်တယ်မလားလူပဲဟိုဒေါသဖြစ်ကြရှင်ဒေါသဖြစ်မှာပဲဒါပေမဲ့ထိမ့်သိမ့်နေတာတခုကအကျင့်စာရိတ္တကျင့်စာရိတ္တဆိုတော့ဥမာတကယ်ပစ္စည်းမခိုးအောင်မလင်ရအောင်ခလာမညာရအောင်ပြီးတော့ပွင့်လင်းရိုးတော့ဆောင်ရှိရမယ်ပြီးတော့ကိုကတခုခုအမှားလုပ်တဲ့ဆိုရင်တော့အတောင့်မှန်ရတဲ့တတိရှိရမယ်ပြီးတော့ကိုကအခက်ခဲတခုအစ်စ်မပြေဖြစ်နေတော့မှာကိုကလူမှုကိုရင်မှာပြည့်အခုညတောင်းလိုက်ဒီခစ်စီဆိုရင်အခုညပေးတဲ့တွေအများကြီးပဲဟုတ်တယ်မလားကိုဘကတာမျိုးသားပြည့်စုံလူတဲ့တွေအများကြီးပဲနော်ပြောပြချင်တာအဲ့လိုမျိုးတချို့ဆိုရင်လေလူမှုကိုရင်မှာကိုညတောင်းလိုက်ပြီဆိုရင်ဟာကိုညတဲ့တွေအများကြီးပဲကိုဘကတာမျိုးသားပြည့်စုံမျိုးသားရင်တော့မရဘူးပေါ့နော်ပြောပြချင်ပြီးတော့လည်းတနက်စားညံမရဘူးလေတနက်စားညံဆိုတာလူတွေကိုလည်လိုက်မယ်တစ်ခါတည်းလည်လို့ရမယ်နောက်ခါသိသွားရင်ဘာဖြစ်သွားလဲနာမည်ပြတ်သွားရင်လေနော်အဲ့တော့နာမည်ပြတ်စင်းဝင်သွားတဲ့တူကဘလုံးမှရေးရှိစင်မပြေဘူးလုံငန်းမှာပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်လူမှုရေးပေါင်းတင်ဆက်ဆံရေးတကယ်ချင်းတကယ်ချင်းလည်းကိုယ်တကယ်ချင်းနဲ့မယုံရ9ရောင်းလောက်ပေါင်းချင်လိုက်အဲ့9ရောင်းပေါင်းတဲ့ခါမှာကိုကအဲ့တကယ်ချင်းနဲ့ပုံမှာလိမ်မယ်ညာမယ်ပတ်စံလေးယူမယ်ပြီးတော့ခိုးမယ်ဝှက်မယ်ဆိုရင်အဲ့တကယ်ချင်းကိုယ်ပေါင်းမလားမပေါင်းဘူးလားနောက်ပိုင်းနော်ဖွာသွားမှာပဲအဲ့ဒါပါလေအချင်းစာလိုက်တာလေမပြောပြချင်ဒါကြောင့်မို့ကြံနာရီကိုမထိမ့်သိမ့်နိုင်ဘူးနောက်ဆုံးပဲကိုကဖျားတရားမလုံနိုင်ဘူးပြီးစီဘာမှမလုံနိုင်ဘူးအဲ့ရအချင်းစာလိုက်တာကောင်းတာလို့ထိမ့်သိမ့်နိုင်ရအောင်အဲ့ဒါကြောင့်ပြောကိုအတွက်တိုးတက်တယ်လေအဲ့ဒါကိုပြောတာနော်သူများအတွက်မဟုတ်ဘူးလေနော်ကိုကဒီအချင်းစာရိုက်တာကောင်းတာကိုထိန်းတာသူများအတွက်လားဆိုတော့မဟုတ်ဘူးကိုအတွက်ကိုအချင်းစာရိုက်တာကောင်းနေဆိုရင်ဘယ်နေရာမှာပဲဖြစ်ဖြစ်ကွာအလုပ်ရှင်တွေကအချင်းစာရိုက်တာကောင်းတဲ့သူပတ်စံမခိုးတဲ့သူဘာကြောင့်ဆိုသူတို့တအားသဘောကျတာကျန်တဲ့ဟာတွေကတော့ထားလိုက်လို့ပေါ့ကွာလုံငန်းအစ်စ်တပြေးရာတွေကတော့ထားလိုက်တော့အဲ့ဒါကြောင့်ကျွန်တော်တို့ကြိုးစားပြီးလုပ်ရမှာပဲဟုတ်တယ်မလားဥမာကလုံငန်းကျွမ်းကျင်မှုရှိတဲ့အခက်ခဲဖြစ်လို့တစ်ထင်းနဲ့အစ်စ်တပြေးရာတွေကဒါတွေကတော့ကိုကကြိုးစားရမှာပဲနော်အဲ့ဒါကိုပြောတာအဲ့လိုပြောတာနော်အဲ့တော့ခါကြဘိုးကပေါ့ကွာဟိုညီမပြောပြီပဲဘယ်ရောက်ဆိုတရားရဆိုင်တော့ကောင်းမှမလို့ဘူးလို့သိရမှာလားအဲ့ဒါကိုပြောတာ
အရေးကြီးဆုံးကအဲ့ဒါပဲတကယ်ပြောတာနော်ဒါကပဲလိုက်ကြည့်လိုက်ကြည့်အရေးကြီးဆုံးဒီအဲ့ဒါပဲသူများတွေဖိဗုဒ္ဓဘာသာမဟုတ်တဲ့လူတွေလေလေအခြားနိုင်ငံမှာဗုဒ္ဓဘာသာမဟုတ်ဘူးဒါပေမဲ့အဲ့လိုတချို့လူတွေလေသူတို့အလုံးအခွေတွေမှာလိန်နဲ့ညာတဲ့သူချင်းအဆင်မပြေဘူးနော်တောက်ကျစ်တဲ့သူလိန်နဲ့ညာတဲ့သူတွေရှင်ဘလို့မှအဆင်မပြေဘူးတကယ်ပြောတာငါပြောတခါလိန်လို့ရရင်ရမယ်အခါခါလိန်ရရင်လူတိုင်းသိတယ်အဲ့မှာထုတ်ပယ်ပလိုက်နော်ထုတ်ပယ်ပါလဲဆိုကိုကယုံကြည်မှုမရှိတော့ဘူးယုံကြည်မှုမရှိရင်ဘာမှလုပ်လို့မရဘူးစေဝါရေးပဲဖြစ်ဖြစ်လူမှုရေးပေါင်းချက်ဆက်ဆံရေးတကယ်ချင်းကိစ္စအောင်ဆောက်နောက်ဆုံးပဲကိုရေးစားရေးစားဖြစ်ခဲ့တာမှာကိုရေးစားပုံမှာလိန်ညာလာညာရင်ကိုရေးစားကိုခွာပွားမှာပဲအဲ့ဒါအမှန်တရားပဲနော်ငါပြောရတဲ့ကိုကညာမယ်လေနောက်ရေးစားရထားမယ်ညာမယ်နောက်ပိုင်းသူ့ကိုဟလာဘယ်လိုမျိုးအကြောင်းမျိုးတွေကြောင်းညာမယ်ညာမယ်ဆိုအချိန်တိုင်းဘာဖြစ်မှာပြက်မှာပဲရေးစားပဲဖြစ်ဖြစ်လိန်မရပဲဖြစ်ဖြစ်ပြုတ်တက်ချင်တာနော်အဲ့ဒါကြောင့်အဲ့ဒါကိုပြောတာအဲ့ပြီးတော့ခါကြတော့ရေစကြိုမှာတိုင်ရင်ကိုလေဝင်စီခါလာတိုင်ကားရဘူးလောက်ပါသွားတယ်ခုအရင်ရက်ကလေအဲ့ပြီးတော့ခါကြတော့ရေစကြိုပြီးတော့ခါကြမောကဒီနေ့ညီမ20ရက်နေ့တတိယညီမဖတ်လိုက်တာပေါ့ကွာအဲ့ဒါညီမပေါ့ MFA မန်လေးတတိယဌာနကဖတ်လိုက်တာအဲ့ဒါမောရွာမှာလဲပုံကတယ်နော်အဲ့မှာလဲတိုင်190လောက်အဲ့ဒါမောရွာကိုတိုင်ရင်3ခုတက်ခွဲပေါ့နော်တက်ခွဲ3ခုပေါ့မောရွာဖိုက်တာရေပြီးတော့ခါကြမောရွာပါလဲကွာ3ခုပဲကွာ3ခုအဖွဲ3ခုစက္ကန့်ဝင်ပြီးတော့စီးရနက်အစိုးရနော်9နာရီလောက်ကိုဝင်စီးရ18ရက်နေ့မနက်ပြောမယ်ဆိုရင်တော့ရေစကြိုနဲ့အဲ့မောရွာလေးကဖြစ်တာကလေတည့်ရက်ထဲလို့ပြောလို့ရချင်ရတယ်လားဘာဖြစ်လို့လဲဆိုရေစကြိုမှာဖြစ်ပြီးမကြဘူးမောရွာမှာဖြစ်တာတက်စက္ကန့်3ခုနော်ပြောတယ်လားတိတ်190နော်အဲ့ဟွာမောရွာပါသွားတာတိတ်190နော်ရေစကြိုက3500တကယ်နော်ဒီလိုမျိုးရအောင်စီးပွားရေးတွေအဆင်မပြေကြဘူးပတ်စံတွေကခဏခဏပါနေဆိုတော့စကားစဘက်ကလည်းပြောမယ်ဆိုရင်သူကအဓိကတောက်တိုင်တွေသူတို့ကလည်းဖြိုးတာအဲ့ရပြီးတော့ရေစကြိုးကဖုန်လေးချောင်းမှာလှူထားတဲ့ဆန်လေးတို့အဲ့လိုမျိုးပေါ့ကွာစစ်သေးချောင်းပြီးလူတွေဘာညာတာကာဖုန်းတော့အဲ့စားတဲ့ရိတ်ခါတွေကဆိုပြောမယ်ဆိုဖြက်လေးပြက်တွေဖြက်ပလိုက်တာအဲ့စားတဲ့ရိတ်ခါတွေကဆိုဆန်တွေကဆိုဒက်စီတွေနဲ့ဒီဇိုင်းနဲ့လောင်းခဲ့တာလောင်းခဲ့တော့အဲ့ရတွေစားလို့မရအောင်နော်အဲ့လိုပြောခဏလေးနော်အမအဲ့လိုမျိုးပြောတတ်ချင်တာအဲ့ဒါကြောင့်လို့ပေါ့နော်ဘာပဲဖြစ်ဖြစ်အဆဆအရာပေါ့နော်ဒီသူရဲ့အနေနဲ့တော့အလားအလဲခရုဆိုင်ပါလို့ပြောချင်ပါလေကောင်းတော့စိတ်ပူပါတယ်နော်ကောင်းတော့လည်းစိတ်ပူပါတယ်နော်ကောင်းတော့စိတ်ပူပါတယ်အဲ့ဒါလေးညီမပြောပြတာနော်အဲ့ဒါပြီးတော့ခါကြတော့ဗာကြံလေးလည်းနော်အဲ့ဒါပြီးတော့ခါကြပြင်ဦးလေးမျိုးနဲ့လည်းပြီးသွားပြီအဲ့ဒါပြီးတော့ထုံးဖို့အဲ့ဒါလည်းပြီးသွားရဟုတ်တယ်အဲ့တော့ဒီနေ့ကတော့အဲ့ဆိုရင်တော့ဒီလောက်ပါပဲအဲ့တော့ကြာညီမတတိပေးရတော့ဒီသူရဲ့အနေနဲ့သွားလာလာဗီဒီယိုဆိုင်ဖို့เนาะလောက်ကန်းကန်းကန်းနေလဲအဆင်ပြေကြပါသေးလို့ဆွတောင်းပေးရเนาะအဲ့တော့ပြီးတော့ဒီမတို့မြန်မာနိုင်ငံလေးဆိုလဲဂယုဆိုင်ပါเนาะခိုးဆိုးလုံးနိုင်မှုတွေပေါ်တယ်ခါကက်မှာဆိုလဲတားဆီးရီတို့လူယူမှုတွေရှိတယ်ဓာညတိုင်းမှုတွေရှိတယ်เนาะအများကြီးပြေတော့နေရာတိုင်းမှာပြဿနာပေါင်းစုံနေတယ်သိလားဒါကြောင့်မလို့ခုဟာကိုဂယုဆိုင်နေကြောင်းဆွဲတူးတွေဘာတွေပါမလဲအစ်စ်တွေဆိုမဝင်နဲ့အခုနောက်ထပ်တစ်ခုထပ်လာဆိုရင်ရန်ကုန်မှာဆိုရင်ဒီပေါ့ခီးသွားနေတဲ့ဟာအပေါ်ကနေသူတို့ကမြင်လိုက်လို့ရိုက်ထားနေမှာပေါ့နော်။ကာမလေးကလည်းချိုးပိုးလေးကိုနောက်လွယ်ထား။အဲ့နောက်လွယ်ထားတဲ့ချိုးပိုးကိုနောက်ကနေပြီးသူကဓာတ်နဲ့လိုက်ဖြေတာ။ပုတ်ထုတ်ဆောင်တဲ့ကောင်လေးပြ။သူတို့အဖွဲ၄ယောက်ဖွဲ။နော်။ပြောမယ်ဆိုသူတို့ကအဲ့လိုမျိုးဖွဲလိုက်တယ်နော်။ပတ်စံအိတ်တွေဘာတွေဆိုလဲအာဂီယုဆိုင်ကိုကဒီလိုမျိုးမလွယ်နဲ့နော်။ကိုရဲ့ရှေ့မှာပဲထားတာ။ပြီးပြီဆိုရင်တန်မိုးကြီးပစ္စည်းတို့ဘာလို့ညာလို့ဆိုရင်ကိုရဲ့ဥပမာတစ်ခုပြောပြမယ်ကွာ။ဖုံးနေပါတောင်ကဟိုအရေးကြောင်းပေါ့နော်။တကူအရေးကြီးတယ်ဆိုရင်တော့ဆက်လမ်းမှာအဲ့လိုလေးပြောဆက်မဟုတ်ဘူးဆိုသူကဆွဲလို့သွားမှာဖုန်းဆိုရင်တန်ခိုးကြည့်ရတာသူကိုယ့်ရဲ့ဂျင်းပေအိတ်ထဲသာထည့်တာနော်ကြံတဲ့ဆိုင်ရွက်စတန်းနေလို့ဘာလို့ညာလို့ကိုယ့်ကကိုယ်အိတ်ကလေးနဲ့ထည့်တာနော်အဲ့လိုမျိုးငါပြောပြချင်တာအဲ့တော့တခိုးတွေကလည်းတအားတောင်းနေတယ်စိကလာညာကထဲမှာသူတင်ထားတယ်ကွာနော်အဲ့ဒါဘာလဲဆိုတော့ဒီကလာနော်နော်အလဲမန်းတည်းထားလာမှာလေအချောင်းလိုဟန်ဆောင်ပြီးတော့၄ယောက်လေသူကအဲ့မှာခိုးတာလေပြဆက်လေးလိုက်ပြီးတော့တင်တယ်ကွာဒါပေမဲ့အချောင်တိုင်းတော့မဟုတ်ဘူးပေါ့ကွာသူပြောချင်တာသူကယောက်ျားကြီးတွေယောက်ျားကြီးတွေကအဲမိန်းကလေးလိုဝတ်တာဝတ်ပြီးတော့သူကပတ်စံလေးခိုးတာလေညတကောင်းနေတော့သိတယ်မလားတက်စီကားတွေဘော်တွေတို့အဲ့မှာညီမတင်ထားတဲ့လေနဲ့တည်းတည်းလာပါဆိုကြည့်လိုက်ပြောချင်တာအဲ့ဓာတွေကခိုးတာတွေကအခုမှမဟုတ်ဘူးညီမမြင်ဘူးတော့ဆိုရင်ညီမတို့ဒီအမဝါခွဲတရတင်ငယ်ချင်းပေါ့ကွာတင်ငယ်ချင်းဆိုရင်သူတို့ဘက်မှာနော်သူတို့ဘက်မှာအဲ့လိုမျိုးသူတို့စတိုးဆိုင်မှာဖွင့်တာပေါ့ကွာဖွင့်တာကတော့အဲ့ကောင်ကြီးကအချောင်ကလေးတွေသိလားအဲ့ကောင်ကြီးကအချောင်ကလေးအဲ့သူကပေါ်တော့အဲ့ဈေးဆိုင်ကိုလာလာပြီးတော့သူဈေးတွေပိုင်းဝေးတာအဲ့ဒါနဲ့သူကအဲ့မိမလေးကပေါ်တော့ဆိုင်ခွင့်တာစတိုးဆိုင်ခွင့်တာဆိုသူကအနောက်ဘက်ဝင်နေလို့ရှိသေးတယ်သူကိုင်နေတဲ့ဖုံးကိုယူသွားပြီးပြေးသွားဘယ်ပြေးလို့ပြေးသွားမှမသိဘူးသူလည်းပဲဘယ်လိုက်လို့လိုက်ရမှမသိဘူးအဲ့ဒီကတတိတဲ့ကိုဖုံး၅လုံး၆လုံးကိုခိုးသွားအဲ့ဒါကြာပြီပေါ့ကွာနော်နှစ်
2021လောက်မှာဖြစ်တာအဲ့ဒါကြာပြီဘယ်သူမှတော့မမေးလိုက်ဘူးเนาะအဲ့ဒါဆိုင်ကယ်နဲ့လာတော့သူကเนาะအဲ့လိုမျိုးအဲ့မန်လေးထဲမှာဒီလားအဲ့လိုပဲလို့เนาะပြောချင်တာကတော့ကြောက်စရာကြီးလို့เนาะခကြီးကတအားကိုရုပ်ပြက်စစ်ပြက်ကြီးဒီလားတခိုးတွေရောချိုးတွေရောအော်ဘာလေးမန်းအောင်ဒီဒီလားပြီးတော့လဲအဲ့လိုမျိုးပေါ့เนาะပြည်ပကနေပြန်နေသူတွေဆိုရင်ကြောက်ရတယ်เนาะကြောက်ရတယ်ဆိုတော့ကြောက်လို့ဘူးဟုတ်ပါညီမဖြစ်စေချင်တာတော့မလေးစားလို့ပုံစံဖြစ်စေချင်တာတခုပါလေမလေးစားမှညီမတကယ်ချင်းတယောက်နေတာပေါ့ရေတော့သူကဘာပြောလဲဆိုအဲ့မှာမလေးစားမှလည်းတက်စီတမားတွေပါနေရှိရှိတော့ခါကျသူကသူတို့ဖုန်းထဲမှာပေါ့ကွာဒီနိုင်ငံမှာလည်းရှိပါတယ်နော်ဖုန်းထဲမှာသူတို့ကအဲ့လိုကောင်းကလေဒီနိုင်ငံမှာပေါ့ကွာတရားဝင်တက်စီကားမောင်းတမားတွေရှိတယ်အဲ့ဒါကိုမှဖုန်းထဲမှာဆော့ပွဲလေးရှိတယ်ဆော့ပွဲလေးထဲမှာသူကနှိပ်လိုက်တာပေါ့နော်အဲ့ဆော့ပွဲထဲမှာဥမာကားနံပါတ်ဘလောက်ဘလောက်နော်အဲ့ဒါကိုသူကခေါ်လိုက်တာပြန်နေတယ်သူ့ရဲ့နေရာကိုပြောလိုက်ရတာနော်ဖုန်းထဲမှာဆော့ပွဲထည့်ထားလေကားလေပြီးတော့ကရက်ကားဆိုလာမသိဘူးတော့ပြောမဆိုတော့အဲ့မှာအိုက်ကားကုမ္ပဏီကတတထောင်ထားတယ်မှာပေါ့နော်ဝန်ထမ်းတွေပါရင်အကြီးအကဲပုံနဲ့အဲ့ဒါယုံကြည်စိတ်ချရတဲ့သူမှာသူတို့ကတ်တွေပါရင်လည်းပါရင်လေပြီးတော့ခီးတယ်လေဆိုလဲဗနမနစ်ဗနမနစ်မှာပတ်စံဘလောက်ယူတယ်အတိကျလိုက်ပြီးလိန်နာညာတာမရှိဘူးတက်စီတမားတွေလေဒီမဟုတ်ဒီနိုင်ငံမှာလည်းရှိတယ်စင်မနိုင်ငံမှာလည်းရှိတယ်လို့ပြောကြတယ်ပြီးတော့ညီမတို့မြန်မာနိုင်ငံမှာလည်းအဲ့လိုလုံးတင်နေဆိုရင်ကြောင့်အဲ့လိုမျိုးဖုန်းထဲမှာဆော့ပွဲထဲမှာထည့်ထားလိုက်ထည့်ထားလိုက်ချိန်မှာသူကအဲ့ရကိုနှိပ်လိုက်တဲ့ကြိုင်တဲ့အဲ့မှာယုံကြည်ရတဲ့ကားတမားကိုယ်စီကိုတခိုက်တက်လာတက်လာမှာနော်တက်လာမှာတက်လာပြီးရတဲ့ကြိုင်တဲ့ကိုယ့်ရဲ့ပေါ့နော်အဲ့လိုပဲယုံကြည်စိတ်ချဆောင်နေကိုကဘေးမှာဘေးမှာစောင့်နေတယ်ပြီးတော့သူတို့ကကြေးရလဲဘလောက်ဘလောက်သူတို့ယူတယ်လေနော်ပြောချင်တာအဲ့ဒါဆိုရင်ကိုကစိတ်ချရပေါ့ကွာပြောပြချင်တာသိရမလားရိုးရိုးပေါ့တာမန်ပုဂ္ဂလိကတက်စီတမားတွေလည်းရှိတယ်အဲ့ပုဂ္ဂလိကတက်စီတမားတွေကတချို့ကလည်းလူလူလည်းညာလည်းရှိတယ်နော်ကိုကအခုမှရောက်ခါဆိုဘာသာစကားကလည်းမလေးလို့လည်းကောင်းကောင်းမပြောတတ်ဘူးအင်္ဂလိပ်လို့လည်းမပြောတတ်ဘူးတရုတ်လိုလည်းမပြောတတ်ဘူးဆိုရင်လိန်နာညာတာတွေကတော့ဘယ်နိုင်ငံလို့ဆိုလိန်နာညာတာဟဲ့လားအဲ့ဒါတော့နိုင်ငံတိုင်းမှာနည်းနည်းပွားပွားရှိတယ်နော်ဒါပေမဲ့ဒီနိုင်ငံမှာတော့မရှိဘူးပေါ့တခြားလုံုံစိတ်ချမှုတိတ်ပြီးတော့စိတ်မဖြစ်တဲ့နိုင်ငံတွေကတော့ရှိတယ်နည်းနည်းပွားပွားနော်နည်းနည်းပွားတော့ရှိတယ်အဲ့မှာ तू ကပြောပြတာကိုကဘာသာစကားတက်တယ်ဆိုကိစ္စမရှိဘူးရဲ့ဘာသာစကားတက်တော့ခါကြတော့ကိုကပြောလို့ရတယ်ပေါ့နော်ဘာသာစကားတိတ်မတက်ဘူးဆိုရင်တို့အဲ့မှာချမှတ်ထားတဲ့ grad ကားဆိုတာပါဆိုတော့ကိုဖုန်းထဲမှာပါအဲ့ဒါတွေကို तू ကနှိပ်လိုက်တာနှိပ်ပြီးပြီဆိုရင် तू ကသူ့ရဲ့အော်ပေါ့နော်သူအိုက်ဖုန်းရဲ့နံပါတ်ကိုဆက်လိုက်တာဆက်ပြီးဆိုလာကြိုခိုင်းရတာအဲ့မှာကောင်းသမားရောက်လာနော်အဲ့ရောက်လာလေရောက်လာပြီးပြီဆိုရင်ကိုယ့်ရဲ့နေရာထိတိုင်းတိုင်းပို့ပေးတယ်နော်အပောက်ဝတီပို့ပေးတယ်ပို့ပေးရတဲ့အတိုင်းဒါမှမဟုတ်ကိုယ့်ရဲ့ဘောကအေးသွားလာတဲ့ကုန်ကြစိတ်တော့သူတို့ယူမှာပေါ့အဲ့လိုဖြစ်တယ်ဆိုရင်ကောင်းတယ်မြန်မာနိုင်ငံလည်းစိတ်လေအခုကတည်းကမြန်မာနိုင်ငံမှာတည်းရှိတော့ရှိရလေအကယ်ဒမီကားတွေတို့ဘာကညာကားတွေရှိရဒါမှမဟုတ်အဲ့လိုမျိုးဖုန်းတွေကနေဆော့ပွဲတက်စီကားပြီးတော့အသက်ထောင်ကားတဲ့ဟာတက်ရှိမိုက်တယ်အဲ့ဒါလည်းအိုက်တိုင်းကအချက်လက်အပြည့်စုံနဲ့လုပ်ရလေအခုလည်းညီမတို့ကားဝယ်ပြီဆိုရင်မျက်ပုံတွေနဲ့ဘာတွေနဲ့အချက်လက်နဲ့ဝယ်ရတာလေခုတစ်ခေါက်ကသတင်းထဲမှာပို့တာလေအရင်တော့ဆိုကားတွေကိုဖုံးဆက်လိုက်ပြီဆိုရင်အော်ဘယ်လိုဆက်လိုက်ရုံပဲလေလက်မှတ်ကိုလွယ်လွယ်ဝယ်လို့ရအခုကအဲ့လိုမဟုတ်တော့သိတယ်မလားတကြနာနာလုပ်ရလေအားကြောင့်ကိုပြောပြပါတော့အဲ့လိုမျိုးဖြစ်တယ်ဆိုရင်ကောင်းတယ်လို့အဲ့ဒါနိုင်ငံစေတယ်လေဟုတ်ပါမလားအဲ့ဒါကြောင့်အဆဆရာဗီဒီယိုဆိုင်ပါတော့အဲ့တော့ခါကြတော့နောက်တစ်ခုကကြတော့အဲ့မှာပို့တော့နောက်တစ်ခုကကြာပါလဲဆိုတော့အဲ့ဟာကြာတော့ညီမတို့ပေါ့နော်မရိယာဘက်မှာလေမရိယာဘက်မှာအဲ့မှာယာယင်မှုတာဖာကိုတက်တော်ရေနော်ဒီနေ့ MSH တင်ထားတော့မပါလားယာယင်မှုတာဖာကိုတက်ခံရတယ်တက်ခံတဲ့ခါမှာမလုံးစေတော့ဘသူဘွားတက်တယ်ဆိုတာမသိသေးဘူးအဲ့မှာလေတဲ့ပေါ့နော် MNPDF ပေါ့နော်ဟိုတစ်ခေါက်ကအရင်လားနေတော့မှာပေါ့နော်ဝင်ပြီးတော့အဲ့လိုမျိုးစီးနေခံရတာ Great Hotel မှာလေ Great House မှာလေဝင်အဲ့မှာတဲတော့ခါကျမန္တလေးမှာလေတဲ့ရောက်ခါကျတော့အဲ့မှာက PDF တွေဖန်ခံလိုက်ရတာဟိုးအရင်ကရင်တော့အများကြီးရှိတယ်။အဲ့မှာ MNF ဖွဲ့တွေ PDF ဖွဲ့တွေလည်းပါတယ်။ပါတဲ့အခါမှာအခုကျတော့အဲ့ဒီအဖွဲ့နာမည်ကိုတုံးပြီးတော့အဲ့ဒီမီဒီယာမှာပို့ပေါ့။ရင်းငယ်မှာတို့မီဒီယာမှာတို့အဆန်ခိုးတာတွေရှိတယ်၊လိန်တာတွေရှိတယ်၊ညာတာတွေရှိတယ်။အဲ့လိုလူတွေကိုမှားတတ်တာတွေရှိတယ်၊သိလား။တတ်တာတွေရှိတယ်အဲ့ချိန်မှာပို့တော့အဖွဲ့နာမည်တွေကိုမှားအောင်လည်းလုပ်တာရှိတယ်။ဘယ်သူတွေမှန်းတော့မသိဘူး။ဒီမှာတော့တဲ့အချိန်လည်းမပေါ်ဘူး။ဒါကြောင့်မလို့ညီမပြောတယ်ဒီဒေါ်လာရေးဖြစ်တာမင်းကပြီးစေချင်ပြီလို့နော်။ဘာလို့လဲ။အပြည့်ဥဆိုရင်ခုတစ်ခုတစ်ခုတွေကလည်းပေါ်မယ်။ဟန်ဆောင်တဲ့သူတွေလည်းအများပဲပြည်သူတွေဘုံကမလုံးချုံဘူး။နော်။ပြီးတော့လည်းအစိုးရနှိမ့်ရလို့ဖြစ်တာအန်ယူဂျီရောဟိုစကားစားရဘာလို့အဲ့လိုဖြစ်တာလဲဆိုဥမာကဥမာတစ်ခုပြောပြမယ်။ဟိုဥမာတစ်ခုဘာလို့ပြောရမလဲဆိုတော့ဥမာဘာနဲ့နိုင်ရမလဲဆိုတော့ဘောနော်။အဲညီမတို့မီတာဆောင်တယ်ကွာ။မီတာဆိုရင်ဥမာဒီစကားစားဆောင်ရတဲ့ energy ကမဆောင်ရအောင်ဟုတ်လားဒီလိုတွေဖြစ်တာရှိရင်လေနော်အဲ့လိုတွေဖြစ်တဲ့ခါမှာဟိုလောလောဆယ်လက်ရှိပြည်သူတွေကကြတော့ဟိုသူတို့လာဖမ်းတာပြတာရှိတော့အရင်ရက်တွေကလေသူတို့ဆောင်လိုက်ကြတယ်ဟောဒီဘက်ကတခါမှာဆောင်ပြန်တော့ဒီဘက်ကတော့အေးအဲ့လိုမျိုးတွေသိရမလားတခါတည်းကြလေအဲ့လိုမျိုးဖြစ်နေရတော့အဲ့တော့မြန်မြန်ပြီးမှဒီအရေးတော်ပုံကြီးကမြန်မြန်ပြီးလို့ဆိုရင်ဈာထဲမှာပြည်သူတွေကအခုလိုပဲပေါ့နော်
အမှန်တရားကိုကြိုက်လို့တော်လန်လာရရှိတယ်လို့တချို့ကအေးအေးဆေးဆေးနေတဲ့သူတွေလည်းရှိတယ်အဲ့လိုနေတဲ့ခါမှာဟိုနော်မသိဘူးလို့မသိလားတတ်ခံတာရှိတယ်ဖန်ခံတာရှိတယ်ရောရောင်ပြီးတော့ဟုတ်တယ်မဟုတ်လားညီမပြောတာအရာရှုပ်ထွေးနေတာညီမတို့အတိုင်းဒီထဲမှာနော်အဲ့တိုင်းပဲညီမပြောမယ်ရေလေကျုံးနေနော်အဲ့ဒါကညီမဖတ်လိုက်ပါလေအဲ့ဒါဒီပဲရင်ပေါ့နော်ဒီပဲရင်ဟိုကဒီပဲရင်နဲ့လက်ပတ်ကုန်းရွာတယ်တိလားအဲ့မှာကလေးတွေကျောင်းနေကျောင်းကိုဘုံတွေကျဲပြီးတော့လေးပြက်လေးလာညက်ဖမ်းပြီးတော့ကလေးတွေပြစ်ခတ်ခါတာဒီအဲ့ဒါဟို BBC မှာလည်းတက်လာတယ်အကုန်လုံးတက်လာတယ်နော်အဲ့မှာကလေးလေးတွေလည်းတေးတယ်တေးတဲ့ခါမှာအဲ့ဒီရဲ့ပုံတော့သူဖြေထားတဲ့ဟာကိုညီမနားထောင်လိုက်တာနော်ဖြေထားညီမထိန်တယ်ပုံတော့ဘာလို့သွားထိန်အောင်ဆိုဒီကလေးတွေရဲ့ကျောင်းကိုလေးလေးနဲ့ပြစ်တယ်ဆိုတော့တခုခုတော့ညီမစိတ်ထဲမှာထိန်အောင်ပါနော်ညီမအတွေ့ဒီကလေးတွေရဲ့ကျောင်းကိုလေးလေးနဲ့ပြစ်တယ်ဆိုတော့ဒါဘာလဲနော်ဖူးတော့ဖူးကြနေတယ်ဒီကလေးတွေရဲ့ကျောင်းကိုတော့ကလေးတွေကျောင်းတက်နေတာဘောဒါပေါ့နော်လောက်တာဆိုတော့ဘာနဲ့ဖြစ်တာလဲညီမစဉ်းစားပါဘောနော်အဲ့လိုစဉ်းစားလိုက်တဲ့အခါမှာသူတို့ကိုတည်င်းပေးတဲ့သူကမှားပေးတာပါတဲ့သူတို့အချင်းချင်းပြောနေတာနော်အဲ့ဒါကိုတည်င်းဖြေထားတဲ့မျက်စိမမြင်တဲ့သူကတည်င်းဖြေထားညီမအဆုံးထိနားထောင်ပါလို့နားထောင်တဲ့အခါမှာသူတို့နားမှာအချင်းချင်းပြောနေကြတာပေါ့နော်သူတို့ကလည်းအဲ့လိုမျိုးအရင်ဆုံးပထမတစ်ဖွဲ့ရောက်လာရှေ့အကြောင်းထဲမှာနော်အဲ့ဆက်ကဆက်ဘက်ကအကြောင်းထဲမှာတစ်ဖွဲ့ရောက်လာရှေ့နဲ့နောက်သူတို့ကလေးဘက်လေးလာပတ်လာအောင်ပေါ့နော်ပတ်လာတဲ့အခါမှာအဲ့ဒီဟိုဘက်ကလည်းပြစ်တာလေပြစ်တဲ့အခါမှာအတွင်းကလည်းသူတို့ကလည်းပြစ်တာပြစ်တော့သူတို့အချင်းချင်းအမှန်အမှားပြစ်နေကြတယ်ဒီလားသူတို့အချင်းချင်းမှားပြန်တော့နောက်တော့မှသူတို့ကလည်းဟာငါတို့အချင်းချင်းဖြစ်တာအဲ့အောင်လေးရက်တော့ပါညာလို့ပြောရတယ်အဲ့ဟာတဲ့ခါကျတော့အဲ့ဟာတဲ့ခါကျတော့ခဏနေကြသူတို့အချင်းချင်းပြောနေကြတယ်သူတို့ကကလေးတွေကိုတချို့လူတွေကြလဲသူတို့ကပုံပေါ်ပြဿနာတစ်ခုကအရင်ဖြစ်နေတဲ့အချိန်ဆိုတော့ဟိုတချို့လူတွေကြလဲကဲခွင့်မပေးဘူးတဲ့ကလေးလေးတွေကိုပေါ့ကွာတချို့ကလည်းကြောက်လာပြေးတဲ့သူရှိအောင်ဒါပေမဲ့နောက်ပိုင်းကျသူတို့ထင်အောင်လို့စေးဖွဲ့ရပါလာတယ်ဖိုက်ဆက်ကစားပါကစေးဖွဲ့ရပါလာတဲ့ခါမှာကလေးလေးတွေကိုသူတို့ကုပေးရလဲရှိတယ်တချို့ကြလဲအဲ့လိုမျိုးဘိုက်တွေပွင့်ထွက်သွားရလဲရှိတယ်တဲ့နော်တနာဖို့အရင်ကောင်းတာပြောမယ်ဆိုရင်သူတို့ထောင်ကျောက်ဆင်ခံရတာเนาะပြောမယ်ဆိုရင်အဲ့ဒါကြောင့်သူကတတိယတစ်ခုမှားပြီးပေးလိုက်ပြီးဆိုတော့တော်တယ်เนาะပြောတယ်လားကလေးတွေကိုတက်လိုက်တဲ့အမှုဆိုတော့နိုင်ငံတကာကရှုံချရင်လေเนาะဒါကြောင့်မလို့အဲ့သူတို့အထက်ကပြောတာဘယ်လိုပြောလဲဆိုတော့တဲ့မတော်ဘောเนาะတတိယပေးခံလိုက်ရပြီခုတ်ရတခြားထည့်ရတခြားလို့ပြောနေတာအဲ့ဒါကိုတတိယဖြစ်ရမိန်းမလေးကပြောတာဒီမှာနားထောင်လိုက်တာသူတို့အချင်းချင်းတော့ပြောနေကြတယ်တဲ့သူတို့တချို့စိတ်ကောင်းရှိတဲ့သူတွေလည်းပါတယ်တဲ့အဲ့ထဲမှာစိတ်ကောင်းရှိတဲ့သူတွေကကလေးလေးတွေကိုစေခုပေးတာရှိတယ်တချို့ကြလည်းဟိုကားတွေကိုနှစ်စီးတောင်းသွားတာရှိတယ်နှစ်စီးတောင်းပြောင်းလို့ပြီးရင်ပြန်ပေးမယ်ပေါ့နော်ကလေးတွေကိုကုဖို့လို့ပြောရတယ်ဖြစ်ချင်တော့အဲ့သူတို့ပါလာတဲ့ဆေးနဲ့လေကြည့်ရတာမလောက်လို့နေမှာအဲ့ကားနဲ့ကလေးတချို့တွေကိုခေါ်သွားရင်ရှိတယ်တချို့ကြလည်းခေါ်မသွားဘူးလေပေးတဲ့ဟာတွေတခါရင်ပေါ့နော်အတိမပြူရသေးလို့ဆိုပြီးတော့ခါတယ်အိတ်ထက်ထည့်သွားရင်ရှိတယ်ပြောမယ်ဆိုရင်ပေးလောက်တယ်ပေါ့နော်ဘလောက်လောက်ပေးလဲတော့ညီမလည်းမပြောတတ်ဘူးနော်ကလေးလေးတွေဒဏ်ရာရင်လည်းတွေ့တယ်ပေးရရင်လည်းတွေ့တယ်ပြောမယ်ဆိုရင်တော့အဲ့ဒီရောပေါ့ကွာ PTM မရှိဘူးတဲ့သူတို့ကဒါနဲ့သူကအမှန်တရားကိုပြောထားတာသူတို့အဲ့ရွာမှာ PTM မရှိဘူးဒါပေမဲ့သူတို့ကအဲ့ရွာမှာတခိုးလူရမှုတွေပေါ်တဲ့အတွက်သူတို့ပြင်ရမှာသူတို့ရက်ကွက်လေးမှာသူတို့ပေါ့ကွာပြည်သူအစ်စ်လိုပုံစံမျိုးသိရမလားကိုယ့်ရဲ့ညကိုညီမတို့အာနာဖြစ်ပွားရေးစတင်ရမှာလို့ပေါ့သိရမလားကိုယ့်နေရာကိုကင်းဆောင်ရတယ်လေသိရမလားအေးအဲ့လိုပုံစံမျိုးအဲ့လိုမျိုးတော့သူတို့စောင့်လာတာရှိတယ် PTF တော့မရှိဘူးဒါပေမဲ့သူတို့အဲ့ကြောင်းထဲမှာ PTF တွေရှိတယ်လို့သူတို့တတိပေးလိုက်လို့သူတို့ကလေနေနဲ့လာလာပြီးတော့လေးဘက်လေးလာညက်လာပြီးအဲ့မှာပြစ်တာအဲ့မှာကလေးတွေခံရအောင်လေနော်ပြောစရာအဲ့နဲ့သူတို့ထဲကလူတွေကပြောနေတာလေနော်အဲ့မိန်းမလေးဖြေအောင်ဒီမှာနားထောင်လိုက်သူတို့ဖွဲ့တဲ့အတဖွဲ့ကပြောတာမဟုတ်တော့ခုတ်ရတခြားထဲရတခြားတော့ဖြစ်ကုန်ပြီတဲ့အဲ့လိုမျိုးပြောနေတာလေနော်အဲ့ဒါကိုပြောပြလားအဲ့အချောင်းလို့ဒီမှာပြောတာနော်အဲ့တော့ကလေးစားစားဘက်ကလူတွေကလည်းတချို့ကလည်းတရင်မပေးရရင်ရှိအောင်ပဲနော်အားဒီမှာဒီမှာပေါ့နော်အော်ဒီမှာဟလာဖြစ်ရနေရှိရဖာညာဆိုတော့အဲ့မှာတော့ရော်လေတော့တဲ့အချိန်မှာကြောင်းอ่ะသူတို့ကြောင်းလာတဲ့ကလေးတွေကဆံပွဲဖြေနေသူတို့ကြောင်းကလူတကာတအားသူတို့ကြောင်းလာတယ်နော်ကလေးတွေတအားတက်ကြွလာတယ်စာရေးဆံပွဲတွေဖြေရတော့မယ်နော်စုပေးပွဲတွေလုပ်တော့မယ်ဆိုရင်သူတို့ကအမဆံပွဲတောင်ဖြေနေပြီအရင်တနာလိုက်တာစိတ်မကောင်းဘူးနော်အဲကြောင့်မို့ညီမတို့ပေါ့နော်စကားစဘကပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်ကိုယ်ကဥမာပေါ့နော်တခုခုကိုလုပ်တော့မယ်ဆိုတေချာစဉ်းစားအောင်ပါလေဥမာညီမပြောပြီပဲလက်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 ရှင်းရှင်းနေတဲ့သူတို့တော့အတိုက်တောင်ညီမတို့မပြောလို့ဥမာတခုပြောတာဟုတ်လားဖြေရနဲ့ချတယ်ထားလိုက်တော့အေးPDF ကလည်းပြန်ချပါမယ်ဥပမာတစ်ခုအဲ့လိုမျိုးပုံတော့ညီများတဲ့သူလိုမျိုးချင်းချတာဆိုရင်တက်တာမဟုတ်ဘာမှမဟုတ်တဲ့အပြစ်မဲ့ပြည်သူတွေတေးတာကလေးတွေတေးတာဟာအဲ့လိုမျိုးတကြီးရွယ်ဝေးတက်တာဖြစ်တာမျိုးလက်ကိုမခံတာနော်အဲ့ဒါကိုပြောပြအဲ့ဒါကိုပြောပြတော့နော်အဲ့ဒါကြောင့်မို့ကိုကလည်းဒီလေရင်ဘဝဖြစ်နေတဲ့သူကလည်းမမြင်ဘူးလားသူအဲ့ဒါမှန်ဘူးတွေပါရင်မပေါ့ဘူးလားလေရင်ဘဝအဲ့မှာသူတို့အကြောင်းထဲမှာကလေးတွေမျိုးနော်ပြောပြချင်တယ်အဲ့တော့ခါကျအဲ့လိုမျိုးဖြစ်တာအရင်တနာဖို့ကောင်းတာဒီကတက်တာစိတ်မကောင်းဘူးကလေးတွေတေးတာကတချို့လဲအဲ့လိုမျိုးဘိုက်ဒီဘိုက်ပွင့်လာတယ်သူတို့ပြောပြနော်အတန်ကြာနေလို့စိတ်မချမ်းသာပြီးတော့ညီမတခုပြောပြချင်တာကြာအခုကိုကပေါ့ကတိုက်ပွဲမဖက်လက်ရှင်းနေနေတာဆိုရင်အဲ့ဒီပုံတော့ဒီဘဲရင်ပုံတော့လက်ပတ်ကုန်ကျေးပါလားမသိဘူး
အဲ့မှာကြောင်းဖွင့်တာလုံးဝမလုံးကြုံဘူးလုံးဝမှန်မှန်ပြောမယ်ဆိုရင်တကယ်မလုံးကြုံဒီလိုဖြစ်နေတဲ့အချိန်မှာဥမာညီမတို့ခရီးအမျိုးတက်ရင်လို့ပြီးရင်ပြီးနေတက်ရင်ပါဆိုရင်ခုဘတ်တင်မှာကြောင်းဖွင့်တာချိန်တယ်ဒါပေမဲ့အဲ့ဒါလုံးကြုံတယ်သူတို့လက်နက်ကအကြီးစားတွေရှိတယ်သူတို့တိုက်ပွဲဖြစ်တာဖြစ်တာတက်တက်ကြောင်းနေတာကြောင်းနေတာတက်တက်ဒါပေမဲ့ညီမတို့အခုပုံတော့စခိုင်းတချောထဲမှာကြာဒီဘဲရင်တော့ဘာစခိုင်းတချောထဲမှာကြာကြောင်းနေပါဖွင့်မလုံးကြုံသေးဘူးတိုက်ပွဲတွေဖြစ်နေမှာလို့ကြည့်လားငါတို့လည်းကြည့်လားအဲ့တော့ခါကြတော့ပြီးတော့အန်ယူဂျီနဲ့ချိန်ဆက်ထားတဲ့စခိုင်းဘက်မှာဆိုညီမခွေရကနားထောင်လိုက်တာအန်ယူဂျီကအဲ့မှာပုံတော့ဒီရင်းမပင်မှာဆိုလောက်ဒီအဖွဲကအောင်လောင်းတန်းတန်းကျော်လောက်ရှိတယ်။နောက်တခြားနေရာမှာဆိုလည်းအများကြီးရှိတယ်။အင်းအားများတာအဖွဲ။အဲ့ချိန်မှာအန်ယူဂျီနဲ့ချိန်ဆက်ထားတဲ့အဖွဲတွေရှိတယ်လို့တချို့ကလည်းမချိန်ဆက်ထားတဲ့အဖွဲတော့အများကြီးရှိနေတယ်။နော်ပြောချင်တာ။အဲ့လိုမျိုးတွေအဲ့လိုခါကြတော့တခုခုဖြစ်ရင်ဘယ်သူမှမကင်နိုင်ဘူး။အန်ယူဂျီလည်းမကင်နိုင်ဘူး။ရုပ်တရက်ဖြစ်ရင်ပြောပြတာ။ဟုတ်လားမဟုတ်ဘူးလား။ညီမပြောပြ။ရုပ်တရက်ဖြစ်ရင်မကင်နိုင်ဘူး။အခုကဲညီမပြောပြပြ။ကျောင်းကအဲ့လိုလုံလိုက်တဲ့ဆက်ဆက်လေးနေနဲ့လာခိုင်းနဲ့ခိုင်းနဲ့လာပစ်တယ်။ပစ်တဲ့အခါမှာဘဲမတော့ပြီးတော့ဟာအော်နေလက်လကားပဲနိုင်ငံတကာအော်နေလက်လကားပဲကုလသမဂ္ဂကအော်လက်လကားပဲကုလသမဂ္ဂကနိုင်ငံတကာအော်လက်လကားပဲဘာလို့လဲသိလားညီမပြောပြီးပြန်အမေဆုံးကဒီ ICJ ကိစ္စမှာတော့ပြီးတော့ဒီဆက်ဆက်ဘက်ကပါတယ်လို့သူတို့ကအဲ့လိုမျိုးပြောထားတယ်လူမျိုးလုံးတက်ပြောင်းလို့မှာလူမျိုးလုံးမဟုတ်ဘူးတက်တာမဟုတ်ဘူးလို့ပြောတာလေပြောပြီးအဲ့ဟိုပယ်ခိုင်းတာအဲ့အချိန်မှာလူနိုင်ငံတကာမကျေနပ်ဘူးမှန်တယ်ပြောမကျေနပ်တဲ့အခါမှာအခုလိုမျိုးဖြစ်လဲအော်လက်အော်အော်ပဲသူတို့ကအောင်းနေမှာမင်းတို့လည်းတေချောက်ကောနော်အော်တော့ဒီပေါ့အစိုးရအဖွဲ့လူတယောက်ကဒီ Facebook မှာဆို Facebook မှာဆိုပြောတာမင်းတို့ကငါတို့တက်တော့တာမှာလေမင်းတို့တွေကလည်းဘာမှပုံတော့ဟိုအော်တာမဟုတ်ဘူးလေအဲ့တော့မင်းတို့လည်းတေချပေါ်တယ်ငါတို့ကလည်းဘာမှဟိုမှာမဖြစ်ဘူးလေအဲ့လိုပြောတဲ့သူတောင်ရှိနေအဲ့တော့ထုံးနေတိုင်းပဲတချို့နိုင်ငံတကာတို့ကုလသမဂ္ဂတို့ UN တို့ဘာတို့ကလည်းမခဲ့သေးတာခဏတောင်ဘူးရှိကလား NGO ဘက်ကတချို့အဖွဲ့တွေကဆိုရင်တရင်မှာပြောတယ်လေခါတဲ့အချိန်မှာတော့ BBC မှာလည်းအများကြီးပါနေတာပဲနော်ဒီကျမတို့ကျမတို့အစိုးရဖြစ်အများတက်မှတ်ပါတော့နော်ကျမတို့ပြည်သူတွေဒီလိုဖြစ်တာဗနေရောက်သေးပေးအောင်မဘာညာပြေသူကမှုမှာမဟုတ်ဘူးเนาะဘာလို့လဲသိလားအခုအမေစုတော့ကလည်းအမေစုကလူမျိုးတွေတတ်တာတောင်မှပယ်ခိုင်းနေအဲ့တော့မင်းတို့လည်းဟိုကဖြစ်တယ်ဆိုရင်ပုံစံနဲ့ဒီတိုင်းကြည့်နေသေးတာเนาะမကယ်သေးဘူးကယ်ရင်အစိုးရကကယ်လို့ရတယ်လေဒီကကြောညံ့ညံ့ကယ်တဲ့ချိန်ရင်အခုပေးအခုရိုးရညကိစ္စကိုတော့အများပြင်းပြအောင်လုပ်လိုက်မကယ်ရင်ကြိုက်ဘူးလို့ပြောเนาะအဲ့ဒါတို့လိုလိုချင်တာအဲ့ဒါပဲညီမကတော့ဒါအမှန်တရားတိုင်းပြောတာเนาะဘာလို့လုံးဆိုတော့အဲ့တော့ဒါပြင်းပြအောင်လုပ်လိုက်သူတို့တကြမောက်ကဲမှာအခုမြန်မာပြည်ထဲမှာဖြစ်နေတဲ့အရာတွေကသချက်ချင်းလည်းငယ်မကဲရင်ကြိုက်ဘူးလို့ပြောအခုဘာလို့ကြိုးရှိရှိနဲ့လှန်အောင်ဆွဲနေအောင်ဆိုတော့အဲ့ဒါတောင်လို့အမေစုတော်လည်းအမေစုကလူမျိုးလုံးတတ်တာမဟုတ်ဘူးကျမတို့ဒီအမှုကိုပယ်ပေးပါနော်ဒါကတော့ဒီလိုမျိုးတိုက်ခိုက်မှုတွေဖြစ်တာမှမှန်တယ်2019မှာဒီလိုတိုက်ခိုက်မှုတွေဖြစ်တာမှန်တယ်ဒါပေမဲ့ဒီပြစ်တင်တာတခြားရှင်းရမှာမဟုတ်ကိုယ့်ပြည်ထဲမှာပဲရှင်းတယ်ဆိုရင်ပုံတော့အမေစုကအဲ့လိုပြောတာလေတေခိုင်းတာဒါပေမဲ့စစ်အခါတော်ရှင်မကနေပါတယ်လို့ပြောပြီးတော့အားလုံးကမကြိုက်ဘူးရှုံးချတယ်ဒီနေ့လည်းနိုင်ငံတကာရှုံးချတယ်အကုန်ရှုံးချတယ်ဒါကြောင့်မို့ဒီကိစ္စအရေကိုလည်းပြီးအောင်လို့ဥပမာထားပါတော့ဟုတ်တယ်ဆရာနာရှင်ကလူမျိုးလုံးတက်တာဘာညာလို့ဒါအဲ့လိုပြောလိုက်ညီမပြေရင်းနဲ့မှဒီနေ့မကဲရင်ကြိုက်ဘူးလို့ပြောနော်စစ်မီးရအောင်ပြီးရင်ပြီးတော့မှာအေးဒါပေမဲ့အခုဘာလို့စစ်ပွဲတွေကြာရှင်တာလဲဘာလို့အဲ့လိုမျိုးမြန်မာတွေပေးနေတယ်တခြားလူတွေပေးနေတယ်ဒုက္ခသူတို့ခေါ်တော့ခေါ်မယ်လေသူတို့ကူညီတဲ့အရာတွေဘာတွေခေါ်မှာမသိလားအခုပေါ့နော်စစ်ဘေးရှောင်ပြည်သူတွေကိုကူညီမယ်နော်သူတို့ဘက်ကိုစီရီယံနေတမားတွေကိုကူညီမယ်အဲ့ဒါတွေတော့သူတို့ကူညီပေးမယ်ဒါတွေမှမကူညီဘူးဆိုရင်သူတို့ကဘယ်လိုလုံးဆိုတော့တဖက်သက်ဆံမောင်းတိရမလားငါပြောပြချင်တာအဲ့တော့တချို့အရာတွေကဒါကြောင့်မို့သူတို့အချင်းချင်းသူတို့တော်မှာတခါလေသူတို့နိုင်ငံရေးကိစ္စအတိုင်းရှုပ်ရှက်ခံနေတာနော်ယူကရိန်းတော်ချာဖြစ်တော်တော်မှာယူကရိန်းကခုနောက်ပိုင်းမှာကဲနေတာဟုတ်လားမဟုတ်ဘူးလားငါပြောသူများကိုအားမကိုနေဆိုတော့အားဟာပြောတာတိရနော်သူတို့လည်းလောက်ပေးနိုင်တယ်လားတော့လောက်ပေးမယ်ဒါပေမဲ့အများကြီးလောက်ပေးမှာမဟုတ်ဘူးသူတို့ကိုအော်အော်များဆုံးကဘာလဲအဲ့တော့ပြုံးတခြားနားလည်အောင်ကြည့်နော်အဲ့လိုမျိုးပုံငါပြောလူမျိုးတို့ကိစ္စတတ်တဲ့အရာကိုဟုတ်ပါတယ်ဘာညာဆိုပြီးတော့ဟာတာနိုင်ကြည့်လားမကြိမ်ဆိုင်သလိုပြောဟုတ်တယ်မလားဒါပေမဲ့ဒီကိစ္စကိုပြဿနာဒီကိစ္စအရင်ရှုပ်တယ်လေမေးစုကလည်းဒီကိစ္စကိုပြောခဲ့တယ်ဒီအမှုကိုပေးပေးပါနော်ဒါကျွန်တော်တို့ဒီရင်းနဲ့ဖြစ်တဲ့ပြဿနာဒါဒီဒီလိုမျိုးပြေးသွားတော့အမှန်တကယ်ဟုတ်တယ်ဒီပြဿနာကြီးကိုဒါကြီးကိုပြောရင်လေမေးစုကစစ်အာဏာရှင်တွေဘက်ကကာကွယ်ပေးတယ်အာဏာရှင်ဘက်ကလည်းစစ်တပ်အထောက်ခံတဲ့လူတွေများတယ်ဒါကြောင့်မို့ကာကွယ်ပေးတာဘာညာပြောတကယ်တော့သူတို့ရဲ့အတွေးတွေကလေဘယ်လိုပြောတစ်ဖက်သက်ဆုံးနဲ့တွင်းတာဒီစားမြင်အောင်ကြည့်ရပါညီမတို့တိုင်းပြည်ထဲမှာအခုဆိုလူတက်တာကြီးကအဖွဲ့တွေကမတူတာကြီးများရှိရယ်ကွဲတာတိချလေးလောင်အောင်နော်အဲ့လိုမျိုးပြောတတ်ကြအဲ့လိုမျိုးပေါ့ပြောချင်တာကတိုက်ပွဲတွေဖြစ်လာဆိုလည်းဖြစ်တယ်လူတွေတေလောက်ဆိုလည်းတေတယ်အခုလည်းညီမပြည်သူတွေတေရပဲနော်ဒါကြောင့်မို့တခြားနိုင်ငံလူတွေလည်းကုညီလောက်ဆိုလည်းကိုတော့ကုညီတယ်ဒါပေမဲ့သူတို့ကတချို့မေးတယ်လေ UN ကိုမေးတယ်လို့ငါတို့ဗလင်ရောက်တေမှာငါတို့ကိုကုညီမှာလို့ဆိုမှုမှာမဟုတ်ဘူးတကယ်ပြောတာညီမအမှန်တရားကိုပြောတာမကြိုက်လည်းမတတ်နိုင်ဘူးတချို့ပြည်သူတွေကညီမပြောတာကိုညီမလည်းအမြင်လိုရနေတဲ့သူတွေရှိတယ်။ဒါပေမဲ့ညီမအမှန်တရားကြိုက်တယ်။နော်ပြောတယ်။အဲ့တော့ဒီနေ့ဒီချိန်ကအဲ့ကိစ္စယူတာပြီးအောင်လုပ်ပြီးတော့
မယုံရင်အခုပေါ်တော့အာယုဟိဟာတွေဒါမြန်မာနိုင်ငံအကုန်ပြန်ခေါ်လာပြီးတော့လူမျိုးသက်တဲ့ဟာတွေကိုစစ်အာဏာရှင်တပ်ပိုင်းတွေကပြောလာမကူညီကြဘူးလို့ပြောနော်အဲ့ဒါပေမဲ့အဲ့ကိစ္စကိုနည်းနည်းပြဿနာရင်းရှုပ်နေတဲ့အတွက်အဲ့ကိစ္စကလည်းရှိနေတဲ့အတွက်ကြိုးရှိရှိနဲ့လှန်ထားတယ်လို့ပဲမကူညီနိုင်သေးဘူးသူတို့ကလည်းအဲ့တော့ညီမပြောချင်တာပြည်သူတွေခရုဆိုင်ပဲတော်လာတာနော်ဒါကြောင့်မို့ညီမဒီမိုကရေစီတောင်မလိုချင်တော့ဘူးနိုင်နိုင်ပြောတာဘာလို့မလိုချင်တာလဲသိလားဒီမိုကရေစီဆိုတာတနိုင်ငံလုံးကိုကိုယ့်ရဲ့တိုင်းပြည်တွေကလူတွေကလည်းအဲ့ရေဒူမှတော့အကုန်လုံးဒါအတွက်ကိုတရားမျှတမှုပေါ့ဟာလွတ်လပ်မှုတရားမျှတမှုဗမလိုက်မှုဒါရီကိုမျှအောင်လို့တတိုင်းပြည်လုံးကပေါင်ဝင်တယ်ပေါင်ဝင်နိုင်ရင်ကြံစည်မှုရှိအခုကပေါင်ဝင်တဲ့သူကပေါင်ဝင်တယ်မပေါင်ဝင်တဲ့သူကမပေါင်ဘူးအသက်တွေကလက်ကနေလက်ကပေးဆက်ပေးနေရတာအဲ့ကြောင့်မလိုချင်တော့ဘူးလို့နော်ဒီမိုကရေစီမလိုချင်တော့ဘူးစကားစပါအောက်ချက်မှာမလားဘယ်နဲ့နေအောက်ချက်မှာအောက်ချက်လက်ကိုမိသားစုလေးဟာကိုမိသားစုကိုရဲ့တိုင်းပြည်လေးလူရဲ့ဖြစ်လာလို့တိုင်းပြည်တကြီးဖြစ်လာလို့အသက်ကလုံခြုံမှုနဲ့အေးချမ်းမှုပြညာတင်ရမယ်ဒါတွေလုံးရမယ်ဒါတွေကပထမအခုကျညီမတို့တိုင်းမှာကြည့်လိုက်အားလုံးကပြိုလဲပြက်စီသွားပြီအကုန်လုံးတေသွားပြီနော်အဲ့တော့ခင်ဗျဒီမိုကရေစီကိုလိုချင်တဲ့သူကနည်းနည်းမလိုချင်တဲ့သူကညားနေတာလေအဲ့တော့ဆောင်လို့လည်းအခုတေနေတာပဲခေါင်းထဲမှာနှိပ်စက်ခံရတယ်တေတယ်နော်အခုအညီမအကောင့်ထဲမှာတင်ရတဲ့ဦးလေးကြီး NID ပြောရေးဆိုရင်ခုရှိတယ်ဦးလေးကြီးကလည်းတေသွားပြီလေနော်နော်တေတဲ့သူတွေကလည်းအများကြီးပဲလို့ပြောချင်တာဒါပေမဲ့လူတွေရဲ့အမြင်ကတချို့ကဒီလိုရှိတယ်ပေါ့ကွာအဲ့ NID တဲမှာလည်းစစ်တပ်ထောက်ခံတဲ့သူတွေရှိတယ်တချို့ကြလည်းပြောတယ်လေကလာရီများတယ်အဲ့ NID တဲမှာအဲ့လိုတွေရှိတယ်အဲ့လိုတွေပြောရတယ်များတယ်ဒါပေမဲ့ညီမတို့ကပေါ့နော်အဲ့လိုအမြင်နေနဲ့ကြည့်နေတူတူအမှန်တရားကိုလောက်တာနော်တရားမျှတဖို့လောက်တာအဲ့လိုလူနေနဲ့ပဲကြည့်တယ်နော်အစွန်ရောက်လာတာနဲ့မကြည့်တယ်ဘူးညီမတို့လည်းကိုယ့်ရဲ့ပြည်နယ်ထဲမှာဥမာတဖို့ပြောပြပါညီမအတွေ့နဲ့ရခိုင်ပြည်နယ်ထဲမှာဥမာလို့ကဲလဲပေါ့နော်ညီညာတွေတကယ်တသိန်းကျော်ထွက်ပြီးတော့လို့သူတို့နေခဲ့တယ်ဆိုသူတို့နေရက်ကိုပြန်ရမှာပဲဒါအမှန်တရားပဲဟုတ်လားမဟုတ်ဘူးလားအဲ့ဒါပေမဲ့ဥမာပေါ့နေရက်မှာမရှိတဲ့လူတွေကတော့သူကနိုင်ငံသားချက်တက်ခွင့်ပေးမှာမို့နေခွင့်တော့ပေးမှာပဲဒါကတော့ဘယ်နိုင်ငံမှဆိုအဲ့တိုင်းပဲလေဟုတ်လားမဟုတ်ဘူးလားဂျပန်နိုင်ငံမှာဆိုလည်းထုတ်နေတိုင်းလေဒူဘိုင်းမှာဆိုလည်းသူတို့အကြိုက်တလောက်နေလို့ရတယ်ဒါပေမဲ့သူတို့နိုင်ငံသားဖြစ်ခွင့်မပေးဘူးထိုင်းနိုင်ငံလည်းအဲ့တိုင်းပဲညီမတို့ပြည်သူတွေအခုဒုက္ခရောက်နေတဲ့သူတွေဘယ်နဲ့သိရှိလဲသိလားတိုင်းရင်းသားတွေရောအများကြီးသူတို့နိုင်ငံသားဖြစ်ခွင့်ပေးလားမပေးဘူးလေနော်မပေးဘူးဒီတိုင်းပဲနေခွင့်ရှိတယ်ဒုက္ခတဲ့ဖြစ်တယ်နေခွင့်ရှိတယ်ဒါနဲ့ကြောင်းနေပါလို့ထားပေးတယ်အဲ့တိုင်းပဲမပြောရချင်ဘူးဒါပေမဲ့ပေါ့နော်သူတို့အမောကိုယ့်ရဲ့နိုင်ငံမှာတကယ်မွေးရမြန်မာနဲ့သူတွေဆိုရင်ရပါမယ်လေဒါပေမဲ့ဒီပြဿနာကြီးအကြောင်းအရန်ရှုပ်တယ်လို့နော်အဲ့လိုမျိုးအရန်ရှုပ်တဲ့အတွက်ပြည်ရင်းထဲမှာအခုကတော့ဒီတော်လိုင်းလေးကိုလောက်နေတဲ့သူတွေကနော်မလောက်တဲ့ရင်တေးမယ်နော်အကြောင်းမလို့ညီမပြောမယ်တယ်လီဂရမ်ပေါ်တော့ချိလိုက်နော်ထိုင်းတက်တဲ့သူနဲ့မလေးရှားတက်တဲ့သူနဲ့ဒူဘိုင်းတက်တဲ့သူနဲ့ဘရူနိုင်းတက်တဲ့သူနဲ့ကိုရီးယားတက်တဲ့သူနဲ့ဂျပန်တက်တဲ့သူနဲ့တရက်တရက်ပြပလေးတက်လိုက်တဲ့အတွက်နော်ကြောက်နေကြပြီဘာလို့လဲညီမပြောပြီမယ်ဒီတော်လည်းရေးကိုပါဝင်တဲ့သူတွေအရင်များပြီးတော့အမှန်တရားကိုလုပ်တဲ့သူတွေကလည်းဒီမိုကရေစီတကယ်လို့ချင်တဲ့သူကလည်းအားလုံးလုပ်ပါလုပ်တဲ့သူလုပ်မလုပ်တဲ့သူလုပ်ဆိုသိမှာပဲနော်အသက်တွေကိုအခုဘယ်မှမကယ်နိုင်ဘူးမဟုတ်တော့အခုအဆောင် UN ကိုလည်းမေးရလေညီညီမှတ်ဆက်ဆံလာနေတေးတယ်ညီညီသိတယ်ပေါ့လားအဖွာကြီးကိုညီညီအရင်အသက်ပေးဆက်သွားတာလေနော်ကျွန်တော်ပြည်သူတွေဘလောက်သိမှကယ်မှာလဲလို့ UN ကိုသူစပို့တာလေနာမည်တော်ချေးသွားပြီးကဘာတော်ကြုံသွားလေးဒီနေ့ဒီဘာလုပ်ပေးလဲအားမလုံးမပေးဘူးလေငါပြောစိတ်ကိုညီမမရှိတော့ငါလိုက်ပြောတော့အဲ့ဒါကြောင့်မလို့သူတို့ကအဲ့ကိစ္စကြီးလည်းရှင်းနေတာနော်အဲ့ ICC ကိစ္စကြီးလည်းရှင်းနေတဲ့အတွက်နော်ညီမတို့တိတ်ပြီးတော့ဘာမှမလုပ်ပေးသေးဘူးလို့ပဲထင်တာပဲလုပ်ပေးမယ်ဆိုညီမတို့ပြည်သူတွေအခုထောင်ထဲမှာတအားနေဆက်ခံရတယ်အကြောင်းကြီးပေးတာကြီးနော်ပြီးတော့ကလေးတွေတက်ခံရတယ်ဒါကြီးအများကြီးရှည်လေဒါတွေကိုဒီနေ့ထိမကူညီပေးဘူးနော်ပြောပြချင်တာမကူညီပေးဘူးလေဒီနေ့ထိဒါပဲစကားလေးပြောသွားတယ်ပြီးသွားတယ်အဲ့တော့မှကျတော့ညီမတို့တိုင်းပြည်ထဲမှာလည်းအစိုးရနေ့ရက်လိုပုံစံဖြစ်ရတာနော်တကယ်လားပြောမယ်ဆိုရင်တရားဘာလို့တော့ဥမာပေါ်ပြပလူတွေဆိုလဲပြန်လဲဆိုရင်ဆောင်းလာမြေကြီးဆရာပေးကကျတော့ကက်လောက်ပေးမှာတဲ့အဲ့လိုမျိုးအနောက်ခါကျတော့တခါဆကဆကတခါကက်အဲ့တခါလေးကတော့အဲ့လိုမျိုးတွေကဖြစ်တယ်နော်အဲ့တိုင်းမှာမီတာကိစ္စဆိုလဲဆကဆကမီတာဆောင်ရမယ်အန်ယူဂျီကဒီဆက်အမရှင်ကိုဟောအန်ယူဂျီဘက်ကတချို့လူတွေကလည်းထောက်တယ်လေအခုအစပိုင်းတွေတော့အခုဒီနောက်ပိုင်းတော့မထောက်တော့ဆကဆဘက်ကိုဟလာငွေအခွန်တွေပါတယ်ဆောင်တယ်ဆိုအဲ့ဆကဆကိုဗာလဲပြောတာတမျိုးလေးပါကွာနော်ဆကဆကိုပေါ်တော့ထောက်ပံ့တာနဲ့အတူတူပဲဆိုပြီးပြောကြရရှည်လေအဲ့တော့ကြလေမထောက်ပံ့တော့လည်းမီးတွေလာဖြတ်သွားလေအလုံးလုံးတဲ့သူတွေဟုတ်တော့မှာဥမာတခုပြောပြထောက်ပံ့ခြင်းတော့လုံးဝမဟုတ်ဘူးလေအချို့ကြလေနားမလည်ဘူးအဲ့လိုမျိုးပြီးတော့လည်းအဲ့လိုမျိုးနန်းလေးတဲ့လိုဘာလို့ဆိုလဲအချို့ကြောင်းနေရရှည်အညူတီဆရာပြေးကြောင်းနေမှာနေတဲ့သူလည်းရှိတယ်ဒါပေမဲ့တချို့လူတွေကလေဥမာပေါ့ထိတ်ဆက်မမေ့တဲ့သူတွေကကြာမလောက်တတ်ဘူးဥမာ online လည်းမလောက်တတ်ကြအောင်တချို့လူတွေဆိုရှိတယ်အများကြီးဒါပေမဲ့အဲ့လူတွေအခုကြောင်းတက်နေတာလည်းရှိတယ်အဲ့ကြောင်တဲ့တက်ကတူကြောင်သူတွေကိုမေးကြည့်လိုက်တော့ကြလဲ
သူတို့ကဆက်ကဆက်ကိုအားပေးရတာမဟုတ်ဘူးပေါ့သူတို့ကပြပောက်ကိုတက်ချင်ကြတာအလုံးလုံးချင်ကြတာလောလောဆယ် energy ဘာကြီးညာကြီးနဲ့မချိတ်ဆက်တတ်ကြအောင်တချို့လူတွေကတကယ်မလုပ်တတ်ဘူးတင်းနဲ့မှတော့ကြောင်ညာပေါ့ကွာသူတို့ online ကနေပြီးတော့ဆမိုးတွေဖြေဖို့တွေဘာကြီးညာကြီးပဲကြောင်ညာတယ်ဒါပေမဲ့တချို့လူတွေကမလုပ်ရဘူးလုံလိုက်ပြီဆိုရင်ဖန်ခံမှာကြောင်တွေ့ရမလားအဲ့တော့ဆက်ကဆက်ဖွင့်တဲ့ကြောင်နေမှာတက်တာတွေ့ရနော်ညာတော့တက်ခတ်တို့ကြောင်နေမှာဆိုလဲညာကြီးပဲဆမိုးဖြေတဲ့သူတွေပြောပြကြတာတွေ့ခဲ့တယ်ပြောကြတာအဲ့တော့ခါကြတော့အဲ့မှာဖြေတဲ့သူတွေကလည်းတချို့တလေမေးစီလိုက်တော့လဲတက်ချင်လို့တော့မဟုတ်ဘူးတချို့ကလည်းကြောင်ပေးချင်တာကြောင်ပေးပြီးပြပတ်တက်ချင်တာဥမာညီမတို့ဒီစင်ကိုဆိုရင်ဘွေရပညာတတ်ဆိုပတ်ဆက်ရရလေနော်ပြောချင်တာလောလောဆယ်ပေါ်ပေါ်လက်ရှိကိုဖြည့်ရှင်းနေရသိရမလားမဆောက်နိုင်ဘူးအဲ့တချို့တကယ်ချင်းနေရကြတယ်ဘယ်လိုပြောလဲဆိုမတို့အခုတက်ထားတဲ့ဟာတွေကအကျုံးမဝင်ဘူးအဲ့ဒီဂျေဟုဆီယာပင်းတို့ဘောတော့ဖွင့်တဲ့ဟာအကျုံးဝင်လားမတို့ဒီအခုလက်ရှိတက်တဲ့ဟာတွေကနောက်ကြတော့အကျုံးမဝင်ဘူးပြောရင်လောလောဆယ်နောက်ဆိုတာဘယ်တော့လာမှမသိသေးဘူးနော်အခုတော့မတို့ဒီဟာဒါမပြေးသေးဘူးလောလောဆယ်ကခမင်းစားဖို့ကတချို့လူတွေကြောင့်ငတ်တဲ့သူတွေကငတ်နေဘူးဟုတ်လားပြောလေပတ်စံရှိမှာညောတော့လိုင်းရဲ့ဒီစစ်လေးဆောင်လို့ဒီလှူလို့ရတာဟိုကပြောပြချင်တာဟုတ်လားမဟုတ်ဘူးလားเนาะအဲ့လိုမျိုးရလဲရှိတယ်လို့ဒေါင်နာလည်းစေချင်တာတချို့လူတွေကြလဲပြည်သူတွေဘုံကတအားတနာဖို့ကောင်းတယ်တခါတလေကြတော့အဲ့လိုရွေးချယ်စရာတွေကအဲ့လိုမျိုးရှိတယ်ဒါပေမဲ့တချို့ကြလဲဘလို့နေခိုင်းနေခိုင်းနေရဒီမှာပြောပြပြညီမနဲ့တည်းကလေးလေးတယောက်ဆိုရင်ဟိုညီမနဲ့တည်းကတည်းချင်းရဲ့ကလေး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 တန်းတော့ငါးတန်းတော့မသိဘူးဟဲ့မင်းကလေးရှိသေးတယ်မင်းကဘာမှမဖြစ်ဘူးနေလေကြောင်းနေလေမင်းဟိုမှာကြောင်းနေဖွင့်တာပဲအဲ့လိုပြောကြတာတဲ့ဒီရုပ်ထဲမှာဖွင့်နေတဲ့ကြောင်လေးကြာလဲမနေနိုင်ဘူးတဲ့ပတ်စံဈေးတက်ဈေးကြီးလို့တဲ့နိုင်ငံသားကြောင်လို့နော်အဲဒါကြောင့်ရိုးရိုးကြောင်နေမှာမင်းနေပါလားဆိုရိုးကြောင်လည်းမနေချင်ဘူးတဲ့တားတကယ်ချင်းမရှိလို့တဲ့နော်အဲ့လိုမနေတဲ့သူလည်းရှိတယ်အများကြီးပဲနော်စကားစားရေးချစ်လိုက်ကြတယ်မနေတဲ့ကလေးတွေလည်းအများကြီးပဲပြောချင်တာအဲ့လိုဖြစ်နေတာလို့နော်အဲ့ဒါကြောင့်လို့အဲ့ဒီဒီဘက်မှာဖွင့်တဲ့ကြောင်တတိလေးဆိုတာလည်းတော်တော်အနေနဲ့များတယ်နော်ဖွင့်တာပတ်ပတ်လေးမှာတိုက်ခိုက်မှုတွေတုံ့ပြန်မှုတွေများနေချင်းပါနော်စိတ်မကောင်းပါဘူးနော်အဲ့ဒါကြောင့်ဒါကြောင့်ညီမပြောပြီးပဲเนาะအဲ့ကိစ္စကတီးအောင်လုပ်လိုက်ရင်တေချာပေါအောင်မြင်တယ်เนาะအဲ့ကိစ္စမပြီးသေးသေးကျိုးရှိရှိနဲ့ဆွဲထားအောင်မှလှန်ထားအောင်မှပြည်သူလက်သေးအောင်မှเนาะသေးအောင်မှညီမတို့ရဲ့ငါတို့ပြည်သူသေးအောင်မှစကားစကားကလည်းလုံးပါပဲเนาะကြွေးပြီးတော့သူတို့ကလည်းနှိမ်နှင်းပါပဲတော့တချို့အဖွဲ့တွေလည်းတက်တာခတ်တာတွေကအဖွဲ့မနေတဲ့သူတွေလည်းရှိတာပဲလေအဲ့ဒီချင်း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 နဲ့ဆက်ထားတာတွေကအများကြီးပါလေဆိုစကိုင်းတက်မှာ15ဖွဲ့လောက်ပါရှိတယ်เนาะအဲ့ဒီချင်းချင်းချင်းဆက်ထားတွေလည်းရှိတယ်ပြီးတော့အဆက်အနေနဲ့ခရိုင်ရင်နဲ့လေတိလားပြဿနာကြီးဖြစ်နေတာเนาะဖြစ်တဲ့ခါမှာအဆက်အနေနဲ့ဟိုခရိုင်ရင်နဲ့ပေါ့ဒီခေအဆက်အနေကလည်းဘယ်လိုပြောထားအောင်ဆိုတော့ကျွန်တော်ကလည်းဒီပေါ့เนาะဖဲပြဲဖဲပြဲပေါ့เนาะဖဲပြဲလမ်းစီကိုတွားဖို့တော့ကျွန်တော်ကလည်းလှုပ်ဆောင်နေတာလေအဆက်ကတော့မှသူတို့ဆယ်သိန်းပြဿနာတောင်ရှိသေးရင်မသိဘူးဒါပေမဲ့သူတို့ဘက်ကလည်းမြင်ထားရှိတယ်သူတို့လောက်တော့မဟုတ်ဘူးအာတခြားလူတွေကဟိုဘက်ကလည်းသူတို့လောက်တော့မဟုတ်ဘူးဒါပေမဲ့နောက်ပိုင်းပုံတွေထွက်လာတဲ့ဟာတွေကကျတော့ဥက္ကဏ္ဍမှာတက်လိုက်တာပုံတွေထွက်လာတယ်လေအဲ့ဒါတွေထွက်လာတဲ့ခါတွေမှာပြဿနာပိုဘလောက်ရှုပ်သွားလဲဆိုအခုဒီဒီမှာတရင်းနဲ့မှာလောက်ထွက်လိုက်တော့ဆိုဒီရဟို energy ဖြည့်ရှင်းပေးပါဘို့အဲ့လိုပြောတာတချို့အဖွဲ့တွေကကျတော့ဘယ်အဖွဲ့ကလာလို့လာမှမသိဘူး KIA အောက်မှာ PDF တွေလည်းရှိရေပေါ့နော်ဘယ်ဘက်လာလို့လာမှမသိဘူးကျွန်တော်တို့ကိုယ်အချင်းချင်းအဖွဲ့ချင်းမတိုက်ချင်ဘူးအဲ့လိုပြောထားလည်းရှိရတယ်ဒါပေမဲ့ဘယ်ရမှန်လဲဘယ်ရမှားလဲဆိုညီမတို့မသိဘူးသိရမှာဟိုတအားရှုပ်တယ်လို့အားဆောင်နေနေပါလေနော် SN တွေကမှန်လားနော်ဒါပေမဲ့ညီမကြာတော့ပထမဦးဆုံးကြာတာ SN တွေကစကားစနဲ့ပေါင်းတယ်လို့ကြာတာအစိုးရကကြာလာတယ်အဲ့ဒါတော့ဒါပေမဲ့သူတို့ကတော့လက်ရှိလောက်ထားတာသူတို့ကတော့အဲ့လိုမဟုတ်ဘူးကွာသူတို့ကတော့ဒီမိုကရေစီနဲ့အခုပေါ့နော်ဒီဟိုကနေသူတို့ပြောတာဘာလဲဒီမိုကရေစီနဲ့အဲ့ဖေဗရယ်ပေါ့နော်တွားဖို့အတွက်သူတို့ကဥတည်နေတာပေါ့သူတို့ကအဲ့လိုပြောတာဘယ်ဘက်မှမဟုတ်ဘူးသူတို့အဲ့လိုပြောအဲ့ဘယ်ကမှန်လဲဘယ်ကမှားလဲတော့ညီမမသိဘူးဒါပေမဲ့ဥက္ကဋ္ဌကဖုန်ကြီးကိုတက်လိုက်တဲ့ဟာတော့တော်တော်လေးလူမှုကွန်ရက်မှာပြန်သွားညီမတော့ပုံနေနေလိုက်ပြီးစိတ်မကောင်းတကယ်ပြောကသူတိမ်မဲ့ကျင်းကိုတူတူခိုင်းတာတိလားအဲ့လိုမျိုးရှိတယ်စိတ်မကောင်းအောင်အဲ့ဒါလေးလည်းကြားရတယ်ပေါ့နော်ညီမတို့ညီမနိုင်ငံမှာဖုန်းကြီးဟန်တန်ကားတွေပေးတာလည်းညီမစိတ်တော့မကောင်းတော့ဘူးလားဘာလို့လဲဆိုတော့ကိုယ်တိုင်ဒီမှာဗုဒ္ဓဘာသာတွေပေါ့နော်ဗုဒ္ဓဘာသာတကယ်ပေါ့အမှုမြတ်တဲ့ပေါ့နော်တကယ်ကိုထေရောင်းဘာသာပတ်သက်ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဖုန်းကြီးတွေဟန်တန်ကားတွေတော့ပြန်လုံးမမှုစေချင်ဘူးစိတ်မကောင်းပေါ့နော်အဲ့ဒါလေးလည်းတိုင်းပြည်ကလည်းတအားကိုရုပ်ရက်စိတ်သက်တွေဖြစ်နေတာဒါကြောင့်လို့ဒီအရေးတော်ပုံလေးပြီးမှအပြီးရင်ဆက်ကဆက်ကလည်းလောက်မှာပဲအာဟုညီမတို့ပေါ့အမှန်တရားစိုက်တဲ့ PDF တွေတို့ဟာတခြားတိုင်းရင်းသားတွေဘာသာတကားတွေကလည်းတိုက်ပွဲတွေဖြစ်နေမူပြင်းမှလည်းဖြစ်တာပဲဖပုံမှလည်းဖြစ်တာပဲနှစ်ပတ်အတော်နေတယ်နော်အဲ့ဒီမှာလည်းတိုက်ပွဲတွေဖြစ်တာပဲညီမကြည့်လိုက်ရတာနော်အဲ့တော့ခါကျဒီရားတွေကမှခိုးဆိုးလူနိုင်မှုတွေရှိမယ်သခိုးတွေရှိမယ်မရေချင်းတဲ့သူတွေရှိမယ်ဒါမဲ့ဖိုးတွေဆူတဲ့သူတွေပေါ်လာတယ်လိန်နဲ့ညာတဲ့သူတွေပေါ်လာဆိုင်ရဲ့သခိုးတွေပေါ်လာတယ်သိလားတိုင်းပြည်ထဲမှာနော်လုတ်ချင်နေတဲ့သူတွေကလည်းအများကြီးပဲအော်ဒီကြားထဲမှာဟောညီမတို့ပြပတတဲ့သူတွေကလည်းပြင့်မဲ့ဖြေရတယ်ပြပတတဲ့သူတွေဆိုရင်ပွဲစားတဲ့လူတွေအများကြီးရှိနေနော်အဲ့လိုမျိုးတွေပွဲစားနိုင်အောင်ပြောတာမဟုတ်ဘူးညီမပြောခေယူဆိုင်ရအောင်ဒီတွေအနေနဲ့ကိုတကယ်ယုံကြည်စိတ်ချထားတဲ့သူတွေဟောဟုတ်ရင်တော့သိတယ်ပေါ့လားနော်
အဲ့အောင်ဆောင်လို့ပြောတာကြည့်ရတော့ဒါပါပဲအားလုံးပြီးဆိုင်ပါအကုန်လုံးစင်ပြေကြပါစေနော်သွားလေးရလာလေးရဘေးမထိရမထိနဲ့အားလုံးပြေပြေကြပါစေလို့ဆုတောင်းပေးပါတယ်နော်အားကြောင့်ညီမတို့ပေါ့နော်ဒီပြည်သူတွေရောတခြားတိုင်းရင်းသားတွေရောတော်တွေရပြည်သူတွေနဲ့ပြေပြေဆိုင်ပါနော်အားကြောင့်မလို့တချို့လူတွေဆိုရင်အခုမလုံနိုင်တော့900ရင်းရှုခရရတဲ့390နော်အခုရေစကြိုးမှာလဲရေစကြိုးနော်ရေစကြိုးမှာ3500ရေလဲကျုံးနော်အဲ့လိုအခုမုံရမှာတိုင်ရင်တုံးဖွဲ့သူ390ပါပါတယ်တန်ဘိုးတန်ဘိုးဝေပေါ့ကွာဖြက်စိခရပါတယ်ရောနော်ပြောဖတ်ချင်တာအဲစစ်ပွဲတစ်ခုဖြစ်လိုက်ပြီဆိုရင်လက်ဆက်ရှိမှရပါလေနော်အဆက်မရှိဘူးဆိုရင်ဘလို့ပြစ်ပါလဲနော်အဲ့တော့ကကြဖြက်လေးဖြက်တွေဖြက်တယ်လို့ပုံမှန်ဖြစ်တာလေနော်နောက်ပိုင်းကျတော့တကယ်တမ်းကျတွက်ကြည့်လိုက်မယ်ဆိုရင်အခုပေါ့ကွာခု CDM တွေစပြီးဖေဖော်ဝါရီကတော့စတင်ရကြ CDM တွေအားလုံးလုံးလိုက်တော့ခါကျတော့ဆရာဝန်တွေရောဗားတွေရောပါတယ်လေမြင့်ငယ်ပါဆိုလို့တက်ခါလာမကြခဏပဲအဲ့တော့ခါကျကြံတဲ့အခုဒီ2022မှာတက်လာတဲ့ပေါ့နော်ကိုယ်နဲ့ဆယ်နဲ့တက်နေတဲ့သူတွေအကုန်လုံးကတော့ပညာရေးရတော့အားလုံးကရိုက်ချိုတယ်လို့ဖြစ်သွားမကောင်းဘူးပညာညီမတို့အတိုင်းပြည်တပြည်မှာပညာတက်ရှိမှရတာပညာတက်တဲ့သူတွေပုံပြားမှာအတွေးခေါ်တွေကောင်းကောင်းလုပ်တတ်တာအတိုင်းပြည်လုံးကပညာတွေကလည်းတိတ်မတက်ဘူးအတွေးခေါ်တွေကလည်းတိတ်မရှိဘူးဆိုရင်တော့ဘာမှမကောင်းလောဘဒေါသစိတ်တွေများပြီးတက်ပြီးပြက်ပြီးဆုံးဖြတ်တတ်တဲ့ဟာတွေကလည်းမဖြတ်တတ်တော့ဘူးเนาะအဲကြောင့်မလို့ညီမတို့အဲ့လိုမျိုးပုံတော့ပညာရေးတို့တော့ညီမအရင်နဲ့ဝမ်းနေမိတယ်အကုန်လုံးတချို့ကတက်တဲ့သူတွေတက်နိုင်တယ်မတက်တဲ့သူတွေမတက်နိုင်ဘူးစကိုင်းတချို့ဆိုဘယ်သူမှမတက်နိုင်ဘူးเนาะတိုက်ပွဲဖြစ်တဲ့နေရာတွေဆိုပိုဆိုးတော့ပို့เนาะအဲကြောင့်မလို့ဒါပေမဲ့ဟိုတခုတော့ကောင်းတယ် KIA အုပ်ချုပ်တဲ့နေနေမှာအကြံဘက်မှာကြာတော့ကောင်းကောင်းမွန်မွန်တော့တက်လို့ရတယ်အဲ့ဒါတော့ညီမဝမ်းသာတယ်တချို့လူတွေလည်းအိုက်တော့တက်ကြဖို့เนาะအဲ့ဒါတော့တက်ကတူကြောင်းတော့တည်နေတယ်အဲ့မဲ့အဲ့ဒါလည်းအရင်ဝေးတယ်ပေါ့နော်ပြောချင်တာအဲ့လိုမျိုးပါနော်ဖွင့်တဲ့သူတွေကတော့ဖွင့်တော့ဖွင့်ပါလေပြောပြချင်တာနော်ပညာတတ်မှနော်တိုင်းပြည်တပြည်ပဲဖြစ်ရပ်ကွက်ဖြစ်ပညာတတ်မှပညာမတတ်ဘူးဆိုရင်ဆုံးဖြတ်တဲ့ဟာတွေကဆိုတော့ဆုံးဖြတ်တဲ့တော့လေဟုတ်တော့မလားပညာလက်တက်ရမယ်ကွာစိတ်ထားကောင်းကောင်းလည်းထားရမယ်ကိုယ်ကလည်းအချက်ဆိုင်တာကောင်းကောင်းလည်းဆိုရင်အဲ့ရပိုးတော့မှမကောင်းဘူးလားနော်ပညာတွေကလည်းမတတ်ဘူးဆုံးဖြတ်တာလည်းဘာလို့ဆုံးဖြတ်လို့ဆုံးဖြတ်ရမှန်းမသိဘူးအဲ့လိုမျိုးတွေဖြစ်ကုန်ပြီဆိုရင်အုပ်ချုပ်တဲ့သူကဆိုမကောင်းဘူးငါပြောနော်အလားမလို့အခုဒီဘေးပိုင်းနှစ်လပိုင်းကြီးဖြစ်လိုက်တဲ့ဟာကြီးကျွန်တော်တို့တိုင်းဒီလုံးကလူတွေအားလုံးပညာလက်တွေဆုံးရှုံးနေပညာလက်တွေအကုန်ဆုံးရှုံးနေတကယ်ပြောတာပညာလက်တွေရောအကုန်လုံးအမျိုးစရာကောင်းနေတော့စင်ကိုနိုင်ရဆိုကြည့်လေလူဦးရေနေပြီပဲပညာနဲ့အုပ်ချုပ်ထားတာသူ့ရဲ့လူအရင်းမြစ်နဲ့နော်ဒါကြောင့်တိုးတက်တာလေနော်သူ့လူတွေအကုန်တိုးတက်တယ်ပညာနဲ့လည်းအုပ်ချုပ်တာလေအားလုံးပညာသင်ပေးထားတာအကုန်လုံးပြောမယ်ဆိုရင်နော်ပြေသူတို့တအားသဖြင့်ကိုသူတို့ဘလောက်ထိတော့ပညာရေးနဲ့ပတ်သက်တာရတယ်အာကစားနော်သူတို့ကလေးတွေအာကစားပညာရေးကလေးတွေဆိုလဲရေကူးခံလေးစော့ဖို့အတွက်ကိုလိုက်ပြီးထားတာနော်နေရာတိုင်းမှာလဲပန်းချန်လေးတွေလူငယ်တွေဟလာပြေးလေးချင်းအောင်လို့နော်နောက်ဆက်တကြီးရဦးတွေဆိုလဲဟိုပေါ့အိမ်ထဲမှာတချို့လဲအောင်းတဲ့သူအောင်းမဲ့တချို့ကြလဲအပြင်းနဲ့ထွက်လေးချင်းခံလေးလှုပ်ဖို့အတွက်ကိုထားပေးထားတယ်နေရာတိုင်းမှာနော်ပြောချင်တာကသူတို့ကတော့လုံချုံနေစိတ်ချရတယ်ပျော်စရာကောင်းတယ်နော်တိုင်းဒီလဲအဲ့လိုဖြစ်ချင်တာနော်အဲ့ဒီတော့ဒေယာရဲ့နည်းနည်းနည်းပြောင်းသွားမှာသူတို့စင်တော့အကြမိုက်တယ်ပေါ့နော်အားချောက်စရာလည်းကောင်းတယ်တိလားအလုံးလုံးတာကလည်းမိုက်တယ်နော်ပြီးတော့လည်းတချို့အရာတွေကတော့ပေါ့ကွာဟိုကောင်းတဲ့အရာတွေရှိတယ်လို့မကောင်းတာလည်းရှိတယ်ရှိမှာပေါ့ဒါကတော့ဟုတ်တော့မလားဒါပေမဲ့ကျွန်တော်ပြောပြချင်တာသူတို့နိုင်ငံမှာပညာရေးနဲ့တည်းမြင့်တင်ပေးထားတာလို့သူတို့ရဲ့လူမျိုးတွေနော်ပညာရေးကိုအများကြီးမြင့်တင်ပေးတယ်ဒါကြောင့်မလို့သူတို့ကလည်းကမ္ဘာနံပါတ်1လား2လားစီးရင်နေနေနော်သူတို့နိုင်ငံလူတွေဆိုရင်နိုင်ငံ160နိုင်ငံကမှဒီစားမပါလဲတော့လို့ရတယ်မိုက်တယ်နော်ပြောချင်တာအဲ့ဒါကြောင့်မလို့ဒီမှာပြောချင်တာနော်ကောင်းတယ်လို့အဲ့ဒါနိုင်ငံလေးကချင်းနေမယ်လေဖွဲ့စည်းမှုလုံဆောင်မှုတွေကကောင်းတဲ့အတွက်သူတို့တိုင်းသူပြည်သားတွေတိုးတက်တယ်လို့နော်အဲ့ဒါကိုပြောတာပြီးတော့လည်းသူတို့တိုက်ဆောက်တာတွေကစာကြည့်ပါလားတရားဆိုတရားမယ်နော်ရှားတာသိတယ်မလားဟိုအဝါရောင်ဆိုအဝါရောင်အတန်းစီပဲရှားရုံပဲအနည်းရောင်ဆိုအနည်းရောင်အတန်းစီပဲနော်သိတယ်မလားအဲ့ဒါကိုပြောတာကြားနေအောင်ဆိုနေအောင်တန်းစီပြီးအဝါရောင်ဆိုအဝါရောင်တန်းစီပြီးဟိုပြီးပြီဆိုလဲအဲ့တိုင်မှာတို့ကဘယ်လိုပါလဲဆိုတော့အခန်းတွေကလည်းဖွဲ့စီထားပါလေပြီးပြီဆိုလဲတို့ဝင်တဲ့ဝင်လို့မယ်ဆိုရင်ရှေ့မှာလုံးတုံးလေးရှိနေပြီးကက်ရက်ကြီးဝင်ရတယ်နော်ပြီးလဲအဲ့ကက်ကလေးတွေကတို့ကအလကားတော့မဟုတ်ဘူးလေတစ်ခု50လောက်တော့ရှိတယ်ပေါ့အဲ့ဒီပိုင်ရှင်တွေဝင်ရတာလေနော်ပြောပြချင်တာဟောပြီးရတဲ့ကြည်ရတဲ့တို့ကနံပါတ်အစင်နေနဲ့ဘယ်တစ်ခုမှမလာဘူးဒါပေမဲ့ဒီထဲမှာနေတဲ့တိုက်တွေလည်းရှိတယ်ဒါပေမဲ့အဲ့အရာတွေကလည်းလုံးကျုံမှုရှိတယ်လေအဲ့တော့ကျွန်တော်ကတိုင်းပြည်တစ်ပြည်ရဲ့လူဖြစ်ပြီးဆိုရင်ဟုတ်တယ်မရှိရမယ်ကလေးတွေပြင်ညာတက်ရမယ်အာကစားလေချင်ဝင်လေးကိုထားရမယ်ယောက်ျားလေးဆိုရေကူးကန်လေးရှိတယ်အများကြီးပဲယောက်ျားလေးလည်းကျွန်တော်တို့ညီမနိုင်ရယောက်ျားလေးလည်းရေကူးလေးချင်ရမယ်အတေးလေးချင်ရမယ်ပေါ့နော်တက်လုံကောင်းအောင်လေးသိရမှာပါအဲ့လိုမျိုးတွေလုပ်ပေးတယ်ဆိုရင်ကလေးတွေကပျော်စရာကောင်းတယ်နော်ပြောပြချင်တာ
ဒါပါပဲအားလုံးကူဆိုင်ပါအောင်ဆုတောင်းလိုပါတယ်နော်အားလုံးမြန်မာနိုင်ငံရဲ့တခြားနိုင်ငံတွေတူတူပြည့်စုံကြပါစေနော်တော်တော်ပြမဆောင်ပါစေခွန်းတော့ပါနော်